โอเคอารมณ์มงคลบาลูกเยชูนามะเนี่ยตะผ่านนึกเสร็จบาเรพระทခင်เนี่ยเจซูเนี่ยกยุนารอจอกลูกอัตตะตาโกเปียงแลเสียปีเยชูคริสต์ไนท์แกตินชินโนปูซองเปนิดอนึกกระปัดดอติยูดอตมาจ้านซาโกดีกะนี่อุโบสถาปิตินคันซาอะเมียอาพินลีลาดอมาဖြစ်ပါတယ်လေးလာတော့မဲ့ဥပုသ္စာပိတင်ခန်းစာကတော့ the promise ဆိုတဲ့ဒီစာအုပ်လေးရဲ့ကောင်းစဉ်ကွဲနံပါတ်၈ဖြစ်တဲ့ covenant law ပရိညင်ပိညာဆိုတဲ့အကြောင်းပဲလေ့လာတော့မှာဖြစ်ပါတယ် online ပေါ်ကနေဖျားသခင်နှုတ်ကပတ်တရားတော်ကိုအစဉ်မြင်နာတော်သားစေနေကြတဲ့လေ့လာသူများယုံကြည်သူများနဲ့အသင်းသူတင်သားများအားလုံးကိုလိုက်လိုက်လဲလဲကျူဆိုပါတယ်တင်းတို့ရဲ့ကြည်ရှုခြင်းသူတို့ဖြင့် share ပေးခြင်း comment တွေ react တွေပေးခြင်းအားဖြင့်ဒီ video clip လေးဟာဒါ၍ဖရာသခင်ရဲ့နှုတ်ကပတ်တော်ကိုကျေလောင်စွာအမှုဆောင်နေခြင်းဖြစ်တယ်အဲဒီတကြောင်ကျွန်တော်တို့အရောက်စီတိုင်းလက်တွဲပြီးတော့ဖရာရဲ့နှုတ်ကပတ်တော်ကိုကျွန်တော်တို့ကဘာအနံ့ကိုပြန့်စေခြင်းဖြစ်တဲ့အတွက်ကြောင့်ကျွန်တော်ရောက်စီတိုင်းကိုထူးကျေးဇူးတင်တဲ့အကြောင်းထပ်ခါတည်းလည်းပြောခြင်းပါတယ်တကယ်ပဲထူးကျေးဇူးတင်ပါတယ်ကျွန်တော်ဆုတောင်းထမ်းပါလေတင်တို့ကိုအမြဲတမ်းကျွန်တော်ထည့်ပေးပါရယ်ကျွန်တော်တို့အရောက်စီတိုင်းကိုဖျားကောင်းကြီးဆက်လက်ချပေးပါစေ။ကျွန်တော်အမြဲတမ်းဆုတောင်းပေးနေကြတဲ့ဆုတောင်းပေးသူယုံကြည်သူအားလုံးကိုတော့၎င်းတနီလန်းတဖုံဖုံဖြင့်အနီးနီးအဖုံဖုံဖြင့်ပန့်ပိုးနေကြတဲ့အသင်းသူအသင်းသားများယုံကြည်သူများအားလုံးကိုအထူးကျေးဇူးတင်တဲ့အကြောင်းကျွန်တော်တင်တို့ရဲ့ဆုတောင်းပေးခြင်းတင်တို့ရဲ့ပန့်ပိုးခြင်းအားဖြင့်ဒီကနေ့ဘုရားသခင်နှုတ်ကပတ်တော်ကိုဆက်လက်ပြီးတော့ဝေမျှနိုင်ခြင်းဖြစ်တဲ့ကျွန်တော်အတွက်အမြဲတမ်းခွန်အားဖြစ်တဲ့ကျွန်တော်ကိုအမြဲတမ်းဖရာသခင်တန်ရှင်တော်ဝိညာဉ်တော်နှိုးဆော်ပေးပါတယ်အဲ့ဒီတကြောင်တင်တို့ရဲ့ပန့်ပိုးကူညီမှုအရာအားလုံးအတွက်အထူးကျေးဇူးတင်တဲ့အကြောင်းလည်းပြောပြခြင်းပါတယ်ကျွန်တော်ဒီကနေ့ကျွန်တော်ရဲ့နှုတ်ကပတ်တရားတော်ဟာအင်မတန်စိတ်ဝင်စားစရာကောင်းတဲ့အချက်တစ်ခုဖြစ်တဲ့အတွက်ကြောင့်ကျွန်တော်အနေနဲ့လူဉာဏ်နဲ့မမီနိုင်တဲ့အကြောင်းအရာတွေပါလာတဲ့အခါမှာယုံကြည်ခြင်းနဲ့လက်ခံနိုင်ဖို့အတွက်လိုအပ်တော်တန်ရှင်သောဝိညာဉ်တော်ရဲ့အမအစအကူအညီကိုကျွန်တော်တို့ဆုတောင်းခြင်းအပြင်ဘုရားရဲ့တန်ရှင်သောဝိညာဉ်တော်ကိုခေါ်ပြီးတော့ကျွန်တော်ဆက်ကအနံ့ကြပါစို့မြင့်မြတ်တန်ရှင်ဆုံးလင်းသာသမီတို့ကိုချစ်ပြီးကောင်းကင်မြေကြီးတမုန်တန်နဲ့ဆိုင်းရည်တွင်တို့ကိုဖန်ဆင်းတော်မူသောအသက်ရှင်သောဘုရားဒီကနေ့ကျွန်တော်တို့ကိုရနုကပတ်တော်ကိုဖွင့်၍ကိုယ်တော်ရဲ့အကြောင်းကိုပြောကြမည်ဖြစ်ပါတယ်ကိုတော်ရဲ့ပရိညာထဲမှာပါတဲ့ပညာတရားပညာတော်အကြောင်းပြောမှာဖြစ်ပါတယ်မြောင်များစွာသောသူတို့ဒီစာတမဏ္ဍရဲ့လိန်လယ်လက်ဖျားခြင်းပြုစားခြင်းကိုခံရလျက်နှုတ်ကပတ်တော်ထဲမှာအထင်းသာရှိနေတဲ့ကိုတော်ရဲ့ပညာတော်ကိုမထီမဲ့မပြုခြင်းမျက်ကွယ်ပြုခြင်းမလေးစားခြင်းမလို့အတော့တကယ်တော့ပြောဆိုခြင်းများပြုတတ်ကြပါတယ်ဒီကနေ့ကျွန်တော်တို့ကိုရနှုတ်ကပတ်တော်အရှိကိုအရှိတိုင်းဖွင့်ပြောပြီးကိုရောကိုချစ်ကြောက်ယူတည်ခြင်းဖြင့်အသက်ရှင်တင်တဲ့အကြောင်းပရိညင်ထဲမှာပါတဲ့ပညာတော်စောင့်ရှောက်ခြင်းဟာမိမိတို့ရဲ့ဖြောင့်မတ်ခြင်းကဲတင်ခြင်းအပြစ်ခွင့်လွတ်ခြင်းရဖို့ရန်မဟုတ်ပဲကိုရောနဲ့အမြဲတမ်းကောင်းတဲ့မိတ္တဟာယဖွဲ့နိုင်ဖို့အတွက်ဖြစ်တဲ့အကြောင်းနုကပတ်တော်အားဖြင့်ရှင်းပြသွားမည်ဖြစ်သောကြောင့်ကျွန်တော်တို့ရဲ့ဘဝမှာလိုအပ်သောဘဝကွက်လက်လေးကိုဖြည့်ဆည်းပေးတဲ့နုကပတ်တော်ဖြစ်စေတော်မူပါနုကပတ်တော်အားဖြင့်တို့ထိပြောင်းလဲရတဲ့အခွင့်ပေး၍ထီးမီး၍တည်ဆောက်စေရာဖြစ်ဖို့အတွက်ဒီအချိန်၌လေးကိုလက်တော်ထဲမှာဆက်ကအနံ့ပါတယ်ဒီအပြင်မြန်မာနိုင်ငံမှာညီကိုမောင်နှမများဒုက္ခရောက်နေကြပါတယ်အထူးဒုက္ခရောက်လက်အစားဆရာငတ်ပြတ်မဲ့အခြေအနေမှာရှိနေတဲ့တိုင်းပြည်ရဲ့မတားရအာမာအာမငိမ့်ချမ်းမှုတွေလည်းကြုံနေရတယ်ညင်ပါနှိပ်စက်ခြင်းခံနေရတဲ့သူတွေလည်းရှိတယ်တပ်ဖြတ်ခြင်းပေါက်ကွဲခြင်းများနဲ့အတူဖြက်စီးခြင်းတွေမြန်မာနိုင်ငံထဲကိုဦးတည်နေပါတယ်ကိုရောရဲ့တနာချင်းဂယုနာကိုရောရဲ့တကူဩဇာအာဏာဒီမြန်မာနိုင်ငံပေါ်မှာတက်ရောက်၍အဆိုးဆုံးအခြေအနေမရောက်ရလေအောင်ကိုရောစီတာတော်မူပါဝန်နေသူများစားလောင်နေသူများညင်းဆဲခံနေရသူများချုပ်နှောင်ခြင်းခံနေရသူများနဲ့အတူကိုရရှင်ပါရှိလေတရားသောအမှုသည်နောက်ဆုံး၌အမြဲတမ်းအနိုင်ယူရမည်ဖြစ်တဲ့ကဲ့သို့ဒီမြန်မာနိုင်ငံအရေးမှလည်းတရားသောအမှုတစ်ခုကိုအနိုင်ကိုရဘေးတော်မူပါမည်အကြောင်းတောင်းလျှောက်လိုပါတယ်ကိုရအလိုတော်တိုင်းဖြစ်ပါစေဒီချိန်တိုင်းနဲ့သာသမီတို့တက်တာကိုလည်းတော့ထဲမှာ
တပါတိတော်သားတော်သခင်ယေရှုနာမကိုမြည်ပြုလက်ဆက်ကအနံပါဖာဖရာအာမင်ထုံးစံရှိတဲ့အတိုင်းကျွန်တော်မနဲ့ပိုင်းဆိုရင်အများရန်နာစီးလေးရှိတယ်နာစီးတယ်လို့ပြောမလား allergic ထားတယ်လို့ပြောမလားဒီတော့ကျွန်တော်အနေနဲ့အနာခြေတာမျိုးရှိခဲ့ရင်တီးခံပြီးတော့နားထောင်ပေးချဖို့အတွက်မြတ်တော်ရက်ခံခြင်းပါတယ်ဒီကနေ့ကျွန်တော်ပရိညာပညာအကြောင်းကျွန်တော်တို့သွားမှာဖြစ်ပါတယ်ဒီအကြောင်းမသွားခင်လေးမှာဒီနေ့ရွေးချယ်ထားတဲ့လွတ်ကျန်ချက်ကိုရွတ်ပြခြင်းပါတယ်တရားဟောကြားခန်းကြီးခွန်အငယ်9မှာတွေ့ရပါတယ်တရားဝဲကြခန်းကြီးခွန်အငယ်ကိုသို့ဖြစ်၍တည်ဤဖရာသခင်ထာဝရဖရာသည်မှန်သောဖရာတစ္ဆာဆောင်သောဖရာကိုရောကိုချစ်၍ပညတ်တော်သူကိုစောင့်ရှောက်သောသူတို့၏အမျိုးအစဉ်အဆက်အထောက်အတောင်းတိုင်အောင်ဗရိညင်စကားတည်တည်၍ဂယုဏပြသောဖရာဖြစ်တော်မူကြောင်းကိုတိမှတ်လောဖာကြတဲ့နှုတ်ကပတ်တော်တကယ်ပဲယုံကြည်ပြီးတော့အသက်ရှင်တဲ့အခါမှာလိုက်ရှောက်နိုင်ဖို့အရောက်စီတိုင်းဖရာကောင်းကြည်ပေးပါစေ။ဒီထဲမှာပြောထားပါတယ်တစ္ဆာဆောင်သောဖရာကိုရောကိုချစ်ပြီးသူ့ပညာကိုစောင့်ရှောက်တဲ့လူတွေရဲ့အမျိုးစင်အထောင်တောင်းတန်အောင်ပရိညာစကားကိုတည်သောဂယုဏကိုပြသောဖရာဖြစ်တယ်လို့ကျမ်းစာကားကပြောပါတယ်။ကျွန်တော်တို့အနေနဲ့တစ်ခါလေကြာရင်ကြားဘူးကြတယ်ပညာမလိုဘူးလို့ပြောတဲ့လူတွေနော်သူတို့ရဲ့သားသမီးတွေတကယ်ပဲမိခင်ဘာခင်တွေစိုက်တဲ့အသီးတွေရိတ်ရတယ်အဲ့ဒီအတွက်ကြောင့်တောက်စားမူရပြီးတော့ပျက်စီးခြင်းတွေကိုရောက်ကြတယ်အရန်ဝမ်းနေစရာကောင်းတဲ့တရားဟောစရာတွေလိမ့်လဲလဲအပြမှုဖြစ်ပါတယ်အဲ့ဒီအတွက်ကျွန်တော်တို့အနေနဲ့ဖခင်ရဲ့ပညတ်တော်လိုတဲ့အကြောင်းကျွန်တော်တို့ကြည့်ရမှာဖြစ်တယ်ဘာကြောင့်လိုလဲဘယ်လိုလိုလဲဒီပညတ်တော်ကဘာအတွက်ပေးထားတာလဲကျွန်တော်တို့ဒီဟာကိုဘယ်လိုစောင့်ရှောက်ရမှာလဲဆိုတဲ့အကြောင်းအရာတွေကအစကျွန်တော်တွေ့ရမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ပရိညင်အကြောင်းပဲပြောနေတာဖြစ်တယ်ပရိညင်ပရိညင်တစ်ထဲမှာကျွန်တော်တို့ရောက်ပြီပဲလို့ပြောကြပါလိမ့်မယ်လာမယ့် quarter လာမယ့်အပတ်တွေမှာကျွန်တော်တို့ပရိညင်တစ်အကြောင်းလည်းဆက်တင်အောင်မှာဖြစ်တယ်ဒါပေမဲ့ပရိညင်အားလုံးမှာတူညီတဲ့အကြောင်းအရာတွေရှိပါတယ်အဲ့ဒီအထဲမှာပရိညင်ဆိုလိုက်တာနဲ့နှစ်ဖက်ပါတီနှစ်ဖက်အဖွဲ့အစည်းကလက်မှတ်ရေးထိုးခြင်းဖြစ်ပါတယ်တနည်းအားဖြင့်ပြောမယ်ဆိုရင်သူတို့သဘောတူကြတဲ့အကြောင်းဖြစ်ပါတယ်သဘောမတူဘူးဆိုရင်လူနှစ်ယောက်ဟာလမ်းခရီးအတူတူသွားလို့မရဘူးလို့နှုတ်ကပတ်တော်လာပါတယ်ဒီတော့ခရီးအတူတူသွားလို့ရအောင်သဘောတူညီမှုအရင်ဆုံးယူရတယ်ဒီသဘောတူညီမှုမှာတစ်ဖက်က seriously ပေါ့နော်အရေးတကြီးနဲ့ဒီသဘောတူညီမှုကိုအရေးတကြီးခွင့်ချက်သူယူထားပြီးမြဲတစ်ဖက်ကလည်းပေါ့ပေါ့တန်တန်ထားနိုင်တဲ့သဘောမျိုးရှိပါတယ်ဥပမာကျွန်တော်တို့အင်တာနက်ဆိုရှယ်မီဒီယာသုံးမယ်ဆိုရင် Facebook ပဲဖွင့်ဖွင့် Google ပဲဖွင့်ဖွင့်တခြားဒီလိုတစ်ခုခုပဲဖွင့်ဖွင့်ကျွန်တော်တို့မဖွင့်ခင်မှာဖွင့်ရင်းဖွင့်ရင်းနဲ့တော့တစ်ခုလိုရတယ်အဲ့ဒါပါလဲဆိုတော့သူတို့ time and condition ဆိုတာရှိဒီထက်မှာဘာတွေဘာတွေပါတယ်ဘယ်လိုမလုပ်ရအောင်ဘာတွေလုပ်ရမလဲဆိုတော့သူကစီကန့်ချက်တွေเนาะတနည်းအားဖြင့်ပြောရအောင်ဆိုပညတ်တွေအများကြီးရေးထားတယ်အောက်မှာသဘောတူလားမတူဘူးလားသဘောမတူဘူးဆိုရင်သူတို့နဲ့စာချုပ်မချုပ်ဘူးသူတို့နဲ့ကျွန်တော်တို့ဘာမှဆက်လုပ်ဆရာမရှိဘူးပြောချင်တာ Gmail မသုံးဘူး Facebook မသုံးဘူးဆိုရင်သူတို့နဲ့သဘောတူဆရာမလို့ဒါပေမဲ့ကျွန်တော် Gmail သုံးမယ် Facebook သုံးမယ်ဆိုရင်တော့သူတို့နဲ့သဘောတူရတယ်သဘောတူလုံးမှကျွန်တော်တို့ကသူတို့တားမြစ်ထားတဲ့အရာဆက်လုပ်မယ်ဆိုရင်ကျွန်တော်တို့ account တွေက block ဖြစ်သွားနိုင်တယ်အဲကျွန်တော်တို့အဲ့ဒါသိတယ်ဆိုတော့ကျွန်တော်တို့ကအဲ့ဒါတွေတေချာမဖတ်ပဲနဲ့သဘောတူပါတယ် agree လုပ်လိုက်တယ်ဖတ်မနေတော့ဟုတ်တယ်မလားအဲဘာကြောင့်လဲကျွန်တော်တို့ဒီကျွန်တော်တို့ရချင်တာကဘာလဲဒီ account ကိုသုံးချင်တာပဲရှိတယ်လေဒီထက်ကသူ့ရဲ့ကောင်းကြီးပဲရချင်တာအာသူတို့စီရဲ့နေလာတဲ့အရာပဲရချင်တာဒါပေမဲ့ကိုယ့်ဘက်ကနေဘာလို့ရမလဲဆိုဂယုမဆိုင်ဘူးကျွန်တော်တို့ဒီ Microsoft Word Company တည်ထောင်ထားတဲ့ Bill Gates เนาะမေလ3ရက်နေ့ဒီလပဲဒီလ3ရက်နေ့ကသူ့ဇနီးတဲ့ Melinda Gates နဲ့သူလက်တွဲလက်ဖြုတ်လိုက်တယ်ပေါ့နော်အာအိမ်ထောင်ကွဲသွားတယ်ဝမ်းနည်းစရာပါပဲတကယ်တော့ဘာဖြစ်လို့လဲဆိုတော့သူတို့ရဲ့မင်္ဂလာတက်တန်းက29နှစ်ရှိသွားပြီသူတို့ရဲ့သူတို့မှာသားသမီး3ယောက်ရှိတဲ့အထက်မှာတစ်ယောက်က24နှစ်23နှစ်18နှစ်တွေရှိတယ်ကဲစဉ်းစားကြည့်ကိုသားသမီးဒီအရွယ်ရောက်ခါမှာပဲအိမ်ထောင်ကွဲမယ်ဆိုတော့ခံစားချက်စဉ်းစားကြည့်အိမ်ထောင်ဆိုတာလေကျွန်တော်ပြောပြမယ်နော်နှစ်ဖက်စလုံးရဲ့သဘောတူညီမှုတစ်ဖက်ကမလိုက်နိုင်တော့ဘူးဒါမှမဟုတ်တစ်ဖက်ကဖောက်ဖျက်တယ်ဆိုရင်တက်တန်း29နှစ်ပဲရှိရှိပြတ်သွားနိုင်တယ်ဒုနည်း၎င်းပဲမိတ်ဆွေကျွန်တော်တို့ဖယားသခင်နဲ့အတူသွားလာတာတက်တန်း60နှစ်ပေါင်း60ရှိကောင်းရှိလိမ့်မယ်ဒါပေမဲ့
ချန်တဲ့တန်နဲ့လူတယောက်တန်60တန်နဲ့တက်ရှင်တယ်တန်60တိုင်ဖះနဲ့အတူသွားပြီးကြံတဲ့တန်နဲ့မှာဖះနဲ့မသွားတော့ဘူးဆိုရင်ကြံခဲ့တဲ့60နှစ်ကိုငဲ့ညာပြီးတော့ကျွန်တော်တို့ရဲ့ပရိညင်ကဟိုပြက်နေတဲ့ဟာကိုကောင်းပါတယ်လို့ကျွန်တော်ပြောလို့မရဘူးပြက်တာပဲဖြစ်တယ်ဆိုတော့ဒီပရိညင်ဟာနော်တစ်ဖက်နဲ့တစ်ဖက်သဘောတူထားတဲ့အရာဖြစ်တဲ့အတွက်ကြောင့်တစ်ဖက်ကပြက်လို့မရအောင်ဖြစ်တယ်ဒီတော့ဒီပရိညင်မှာဘယ်သူနဲ့ဘယ်သူဖွဲ့ဆိုသလဲဆိုတဲ့အကြောင်းအရာကိုကျွန်တော်လေ့လာရင်းနဲ့ဘာဖြစ်လို့ဣသီလလူတွေကိုဘုရားသခင်ကရွေးနှုတ်ထားသလဲပြီးတော့ဒီပရိညင်ထဲမှာဘာတွေပါဝင်သလဲဘာကြောင့်ဒီပရိညင်ရဲ့ role ကဘာလဲဒီပရိညင်ကိုရဲ့ purpose ရည်ရွယ်ချက်ကဘာလဲကျွန်တော်တို့ဒီပရိညင်ကိုစောင့်ရှောက်စရာလိုတယ်ဆိုရင်ဘာကြောင့်လဲစားတဲ့အကြောင်းအရာတွေကိုကျွန်တော်လေ့လာတော့မှာဖြစ်ပါတယ်ပထမဆုံးအနေနဲ့တင်းငွေတင်ခန်းစာမှာဣသီလအမျိုးကိုရွေးကောက်ခြင်းဆိုတဲ့အကောင်းဆုံးဖြစ်ပါတယ်ကျွန်တော်တို့ဒီအကြောင်းအရာကိုကျွန်တော်ခုနကစပြောတဲ့အတိုင်းပဲဗရိညင်ဆိုတာဘယ်သူကစလုပ်တာလဲကျွန်တော်တို့တည်ထားပြီးသားတင်ထားပြီးသားဖြစ်တယ်ဖယားဖက်ကနေစလုပ်တာဖြစ်တယ်ဒါဆိုရင်ဗရိညင်ပေါ်မှာဘယ်သူစာချုပ်ချုပ်တယ်လဲဖယားသခင်ချုပ်တယ်ပြီးတော့လူလည်းချုပ်တယ်ဆိုတော့ဖယားသခင်လို့ပြောတဲ့အခါမှာကျွန်တော်ပြီးခဲ့တဲ့သင်ခန်းစာတုန်းကသင်ပြီးပြီဘယ်လိုဖယားမျိုးလဲเนาะယာဝိတ်ဆိုတဲ့เนาะသာဝရဖယားဆိုတဲ့ဘွဲ့နာမနဲ့ပြီးတော့အာရှဒအနန္တတကုရှင်ဖယားသခင်ဆိုပြီးတော့ဘွဲ့နာမနဲ့ကျွန်တော်အပြည့်ဟန်နဲ့ချုပ်ဆိုတဲ့အကြောင်းကျွန်တော်ပြောပြပြီဟုတ်တယ်မလားဒီတော့ဒီစာချုပ်မှာဒီပရိညင်မှာပထမဆုံးစာချုပ်ချုပ်ဆိုတော့သူဒီဖယားသခင်ဖြစ်တယ်ဒီတော့အရင်ဆုံးလဲချုပ်တယ်သူ့ဖက်ကလည်းကမ်းလန့်တယ်ဆိုတာကျွန်တော်တို့သိရမယ်နံပါတ်1ဒီတော့ဖယားသခင်ကဒီပရိညင်ကိုချုပ်ဆိုတော့သူဖြစ်တယ်ကဘာကျန်ခန်းကြီး6ငယ်18ခန်းကြီး79ငယ်1ထမြောက်ကျန်ခန်းကြီး6ငယ်45ခန်းကြီး79ငယ်5တွေကြည့်မယ်ဆိုရင်ဖယားရဲ့ဒီပရိညင်ချုပ်ဆိုတဲ့အကြောင်းတွေ့ရတယ်ဒါကြောင့်ဖယားသခင်ကငါပရိညင်လို့ဖယားခေါ်တယ်ဘယ်သူပရိညင်လဲငါပရိညင်ဒီဟူသောဖယားရဲ့ပရိညင်ဖြစ်တယ်အဲ့ဒီပရိညင်ကဒါဆိုရင်ယာယီလားထာဝရလားဆိုတော့ဖယားပြုလုပ်တဲ့အရာဖြစ်တဲ့ဖယားကိုယ်တိုင်ကထာဝရတည်တဲ့သူဖြစ်တဲ့ကြောင့်ထာဝရပရိညင်ဖြစ်တယ်ဒါဆိုရင်လူနာမည်အနေနဲ့လူဖက်ကနေချုပ်ဆိုသောသူတွေဘယ်သူတွေရှိလဲတိတိကျကျကျန်းစာထဲမှာနာမည်တက်ပြီးတော့ပရိညင်ချုပ်ဆိုတဲ့လူပြောရမယ်ဆိုရင်နောဤကနံပါတ်1ဖြစ်တယ်ခုနကဘောက်ချခိုင်း6ရက်18ထဲမှာပြီးတော့အာဗြဟံပြီးတော့အိုင်ဇက်ဣဇက်ပြီးတော့ယာကုပ်ဖြစ်တယ်ဒီပုဂ္ဂိုလ်တွေကပထမဆုံးဖယားသခင်နဲ့စာချုပ်ချုပ်ဆိုသောသူတွေဖြစ်တယ်အဲနောက်ပိုင်းမှာကျွန်တော်ဒီနေ့တင်မဲ့တင်ခန်းစာမှာဣသီလကစာချုပ်ချုပ်ဆိုသောသူဖြစ်တယ်အဲ့ဒီနောက်ပိုင်းမှာကဘာသူကဘာသားအားလုံးကစာချုပ်ချုပ်ဆိုတာဖြစ်တယ်ကျွန်တော်တို့လဲစာချုပ်ချုပ်ဆိုတဲ့အထက်မှာပါတယ်ကျွန်တော်တို့ဘယ်လိုနည်းနဲ့စာချုပ်ချုပ်ဆိုတယ်လဲကျွန်တော်တို့လာမဲ့ quarter တွေမှာကျွန်တော်တို့လာမဲ့ပတ်တွေမှာကျွန်တော်တို့လေ့လာတော့မှဖြစ်တယ်ဒီတော့မေခွန်းထုတ်စရာတစ်ခုကဘာကြောင့်ဘုရားသခင်ကဒီဣသီလအမျိုးကိုရွေးနှုတ်တယ်လဲဆိုတဲ့မေခွန်းပဲဖြစ်ပါတယ်တရားဝင်ခန်းကြီးခွန်အငယ်ခွန်ထဲမှာတင်းဒီအခြားသောလူမျိုးတစ်သား၍များသောကြောင့်ထာဝရဘုရားသည်တင့်ကိုချီ၍ရွေးချယ်တော်မူသည်မဟုတ်တင်ဒီချားသောလူမျိုးတကားတို့ထက်တာ၍နည်း၏တဲ့ကျွန်တော်တို့တခါတလေကြာရင်เนาะတခုခုကိုရွေးချယ်တော့မယ်โอเคကျွန်တော်တို့ဥပမာအသင်းတော်ရွေးချယ်တော့မယ်เนาะဖခင်เจ้าအာဒါမမဟုတ်ယုံကြည်ချက်ဒါရွေးချယ်တော့မယ်အသင်းတော်တခုခုရွေးချယ်တော့မယ်ဆိုရင်ဘာနဲ့ရွေးချယ်တတ်တယ်လဲဆိုတော့ဘယ်လူတွေဘလောက်များများတွားတယ်လဲအဲ့ဒီဖခင်เจ้าကိုเนาะလူဘလောက်ဒီအတင်းတော်ထဲမှာလူဘလောက်များတယ်လဲအဲ့ဒီများတဲ့အပေါ်မှာကျွန်တော်တို့သွားတတ်တယ်။နောက်ဗီဒီယိုတစ်ခုခုကြည့်တော့မယ်ဆို။နောက် social media မှာဗီဒီယိုတရားဟောချက်တစ်ခုနားထောင်ဆိုလူဘလောက်များများနားထောင်တယ်လဲ။အော်အဲ့ဒီမှာလူများများနားထောင်ကျွန်တော်လိုက်ပြီးတော့နားထောင်တတ်တယ်ဟုတ်တယ်မလား။ဒါကျွန်တော်တို့လူများတဲ့အပေါ်မှာကျွန်တော်တို့ဘလောက်မိခိုးတယ်လဲ။ဒါပေမဲ့ကျမ်းစာကျွန်တော်ပြောထားတယ်နော်။နော်ကျင်းတော်လန်းနဲ့ကျဲတော်လန်းကျဲတော်လန်းကလူသွားများတယ်လို့အများအားပြောထားတယ်။ကျွန်တော်သတိထားမိဖို့အဲ့ဒါတွေလိုအပ်တယ်။ဖယားသခင်ကအဲ့ဒီလူများခြင်းနဲချင်းပေါ်မှာရက်တီပြီးတော့ရွေးတာမဟုတ်ဘူးလို့ကျမ်းစာကတိအကျဖော်ပြထားတယ်ဆိုလိုတာကဖယားကဒီလူမျိုးတွေထက်ပိုများတဲ့အီဂျစ်တွေကလာဒဲလူမျိုးတွေနော်ဘာဘုလုံပြည်သူပြည်သားတွေကအစားအဲ့ဒီပတ်ဝန်းကျင်မှာရှိတဲ့လူတွေလူမျိုးကြီးတွေရှိတယ်ဒါပေမဲ့ဒီလူတွေကိုမရွေးဘဲနဲ့ဖယားသခင်ကနော်ဤသေးလာတွေကိုရွေးခြင်းဟာတာ၍များသောကြောင့်မဟုတ်ဘူးဆိုတာကိုပြသသွားတာဖြစ်ပါတယ်
တခြားသူတို့ဣသီလလူတွေကိုယ်တိုင်ကတော့ဘယ်လိုယုံလဲဆိုတော့တခြားလူမျိုးတွေကဖျားကိုငင်းပယ်တယ်ဥမာခါနန်တွေကနှစ်ပေါင်း400လောက် advance အာဗြဟံကတရားတော်ဟောတယ်သူတို့တွေကငင်းပယ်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 နှစ်ပေါင်း400လောက်ငင်းပယ်တဲ့အခါကျတော့ဖျားတကဣသီလကိုရွေးတယ်လို့သူတို့အဲ့လိုယုံတာဖြစ်တယ်ဒါပေမဲ့သူတို့အဲ့လိုယုံပေမဲ့တပါးကျန်းစာရဲ့အထောက်အထားအဲ့ဒါမရှိဘူးမရှိဘူးမရှိတဲ့အတွက်ကြောင့်ဖျားသခင်ကပြောတဲ့တမာကျန်းစာအထောက်အထားကိုပဲကျွန်တော်ယုံကြည်ရမှာဖြစ်တယ်ဆိုလိုတာကတပါးလူမျိုးတွေကဖယားသခင်ကိုငင်းပယ်လို့ဖယားသခင်ကဣသီလကိုရွေးတယ်ဆိုတဲ့အရာမဟုတ်ဘူးဆိုလိုတာဖယားသခင်ကဒီလူမျိုးကိုရွေးလို့ရွေးတာဖြစ်တယ်ဆိုတာကိုသိစေချင်တယ်ချစ်လို့ရွေးတာတပါးလူမျိုးတွေကိုမချစ်ဘူးလားဆိုတော့ချစ်တယ်ဒါပေမဲ့ဖယားကသူချစ်တဲ့အကြောင်းဒါသူရွေးချယ်တဲ့ခြင်းနဲ့သူကိုသူရွေးချယ်ပိုင်ခွင့်သူ့မှာရှိတာဖြစ်ပါတယ်အရေးတွေ့အဖြစ်များလို့မဟုတ်ဘူးပြီးတော့သူတို့ဟာတခင်မျိုးမဟုတ်လို့ရွေးတာမဟုတ်ဆိုလိုတာကသူတို့ကိုရွေးကောက်တဲ့အချိန်မှာသူတို့ဟာဂျွန်တပေါက်ဖြစ်နေတယ်အီဂျစ်ပြည်မှာနောက်တစ်ခုကတော့သူတို့ဟာစီးပွားရေးအရာတော်လွန်လို့ရွေးတာမဟုတ်ဘူးနိုင်ငံရေးအရာတော်လွန်လို့မဟုတ်ဘူးစစ်ရေးစစ်မဲ့အရာအင်အားတောင့်တင်းလို့မဟုတ်ဘူးเนาะသူတို့ဟာအင်မတန်မှအားနေတဲ့ပုံကိုယ်တွေဖြစ်တယ်ဆိုလိုတာသူတို့ကတော့မွေးမြူရေးပဲတော်တယ်ကွယ်စီးပွားရေးကူးတန်းရောင်းဝယ်ရေးမတော်ဘူးဥမာအဖြစ်ယောသက်ကိုသူ့အကိုတွေသူ့ကိုရောင်းတဲ့အချိန်မှာသူတို့ရဲ့ဦးကြီးအမျိုးတွေနော်ဒီဘာလဲဣသောရဲ့သားသမီးတွေကနော်ဣရှမေရဲ့သားသမီးတွေကကုံရောင်းကုံဝယ်လို့နေပြီဟုတ်တယ်မလားကုံရောင်းကုံဝယ်လို့ဖာရောစီမှာဟိုဟာပေါတီဖာစီမှာဈေးရောင်းဖို့သွားတာသူတို့ဒီအမွေးအနှံ့သားတွေအစေ့တွေပါတွေရောင်းဖို့သူတို့အီဂျစ်ကိုသွားတယ်ကုံရောင်းကုံဝယ်ကဣရှမေလအမျိုးကပိုးတောင်ကောင်းသေးတဲ့ပုံစံဖြစ်နေတယ်ဒီတော့ပြောချင်တာဒီလူမျိုးတွေကအဖက်ဖက်မှာအားနေတယ်ပြီးတော့တစ်ဖက်မှာကြည့်မယ်ဆိုရင်သူတို့ရဲ့ရိုးရာယဉ်ကျေးမှုနော်ရိုးရယဉ်ကျေးမှုကအင်မတန်မှအဆင့်မြင့်နေလို့လားဆိုတဲ့အခါလဲသူတို့ကအဲ့လို culture ပေါ့နော်သူတို့မှာယဉ်ကျေးမှုကတကယ်တော့သူတို့က mix culture ဖြစ်နေတယ်သူတို့ hebrew လူမျိုးဖြစ်ပေမဲ့ egypt ရောက်သွားတော့ egypt culture ကိုအတော်အတန်ယူထားတာဖြစ်တယ်ဒီတော့ culture mix တဲ့လူတွေဖြစ်တဲ့အတွက်ကြောင့်အဲ့ဒီမှာလဲအားကိုးစရာမရှိဘူးဆိုတော့အားလုံးရဲ့ကိုပြန်ပြီးခြုံပြီးကြည့်မယ်ဆိုရင်ဖယားကဒီလူမျိုးကိုရွေးကောက်ခြင်းဟာဖယားရဲ့ကျေးဇူးနဲ့ဂယုနာကြောင့်ပဲဖြစ်တယ်ချစ်ချင်းမေတ္တာတော်ကြောင့်ပဲဖြစ်တယ်လို့ကျွန်တော်တို့နောက်ဆုံးသုံးသပ်လို့ရတာဖြစ်ပါတယ်ပိုးပြည့်ရေးကြည့်တာကဖယားကဒီလူမျိုးတွေဘာကြောင့်ရွေးတယ်လဲဆိုတာထက်ဘာအတွက်ရွေးတယ်လဲဆိုတာပိုရေးကြည့်ပါတယ်ဒီကနေ့တင့်ကိုလည်းဖယားသခင်ကတေဟာထိုက်တန်လို့မထိုက်တန်လို့ရွေးခြင်းဆိုတာအရေးကြီးတယ်ဒါပေမဲ့ဒီထက်ပိုအရေးကြီးတာကဖယားတင့်ကိုဘာကြောင့်ခေါ်တယ်လဲဆိုတာပဲဖြစ်ပါတယ်အများသောယုံကြည်သူတွေကသူတို့ကိုဖခင်ကဘာကြောင့်ခေါ်တယ်လဲဆိုတာနားမလည်တဲ့အတွက်ကြောင့်ဖခင်ကြောင့်တက်ဖို့လောက်ပဲသူတို့ထင်တတ်ကြပါတယ်။တပတ်မှာဖခင်ကြောင့်တခါလာရင်တော်တော်လေးကိုဝိညာဉ်ရေးခွန်အားရှိနေတယ်လို့ကိုမှတ်ယူတဲ့လူတွေမြောက်များစွာရှိတယ်။ကျွန်တော်တနေ့တာတနေ့တာမှာဖခင်နဲ့ဘယ်လိုဆက်ကပ်တယ်လဲဖခင်ရဲ့အလိုတော်တနည်းအားဖြင့်ဖခင်ကကျွန်တော်တို့ကိုလူဖြစ်စေခြင်းနဲ့သူရဲ့တရားတော်ကိုတည်ရတဲ့အခွင့်ပေးခြင်းဟာတပတ်တခါဖယားကြောင့်သွားယုံလောက်ပဲဆိုရင်တော့ဖယားကသူ့လက်ရမမြောက်ဘူးလို့ကျွန်တော်ပြောချင်တယ်ဆိုလိုတာကဖယားကိုကူးကွယ်ဖို့တခုတည်းကျွန်တော်တို့ကိုဖယားခေါ်တာကျွန်တော်တို့ကဲတင်ချင်းရယုံတခုလေးအတွက်ဖယားခေါ်တာဆိုရင်တော့เนาะဖယားကျွန်တော်တို့ကိုခေါ်တဲ့နေရာမှာလိုအပ်မှုတခုရှိလိမ့်မယ်ဒါပေမဲ့တမန်ကျမ်းစာထဲမှာကျွန်တော်ဖော်ပြထားတာတော့ဖယားသူ့လူတွေကိုဣသီလလူတွေကိုရွေးကောက်ခြင်းမှာရည်ရွယ်ချက်ရှိတယ်။သူတို့ကယ်တင်ခြင်းရဖို့တခုတည်းမဟုတ်ဘူး။ဆိုလိုတာကဣသီလတမျိုးတည်းကယ်တင်ခြင်းရဖို့ကျမ်းစာထဲမှာမဖော်ပြဘူး။သူတို့ခက်တုန်းကဥပမာရာဟပ်ဆိုတဲ့အမျိုးသမီး၊နေမန်ဆိုတဲ့လူ၊နော်အနူနာတဲ့၊ဒီကအစတခြားလူတွေရှိတယ်။နော်ဥပမာကယ်တင်ခြင်းရတာတော့မဟုတ်ဘုရားရဲ့prophet ညံရတဲ့လူเนาะဘာလမ်တပားလူမျိုးဒါပေမဲ့ဖခင်နဲ့ဆက်သွယ်မှုရှိတယ်ဖခင်ကလေတလူတွေအားလုံးကိုခေါ်နေတယ်ဟမ်အဲ့ဒါဒါဆိုတော့ဤစီလာဘာအတွက်ဖခင်သခင်ရွေးကောက်တာလဲเนาะကျွန်တော်ပြီးခဲ့တဲ့အခေါက်တုန်းကပြောပြီးပြီဖခင်ကလူတိုင်းကိုခေါ်တယ်ပြီးတော့
လူတချို့ကိုရွေးချယ်တယ်နော်ရွေးချယ်တဲ့လူတွေကိုဘာလို့ဖို့လဲထွန်းမြောက်ကျောင်းခန်း29ငယ်6မှာတင်းတို့သည်လဲမင်းစည်းစိမ်ရှိသောယစ်ပရောဟိတ်မျိုးတန့်ရှင်းသောလူမျိုးလို့ပြောပါတယ်မင်းစည်းစိမ်ရှိတဲ့ယစ်ပရောဟိတ်အမျိုးဖြစ်တဲ့တန့်ရှင်းသောလူမျိုးဖြစ်တဲ့အဲ့ဒီအတွက်ဖခင်ကခေါ်ထားတယ်လို့ပြောတယ်မင်းစည်းစိမ်ရှိတယ်ဆိုတာချမ်းသာကြွယ်ဝမှုကိုပြောတာဖြစ်တယ်တစ်ဖက်မှာစစ်ဘေးစစ်ဘေးစစ်မဲ့အရာဒုက္ခရောက်တဲ့လူရှိမဲ့ဆိုရင်လည်းဒီလူတွေကကူညီနိုင်မဲ့အဆင့်မှာဖခင်ကထားဖို့အတွက်သူတို့ကိုခေါ်ထားတာဖြစ်တယ်စည်းစိမ်ဥစ္စာကြွယ်ဝမယ်သူတပားခက်ခဲရင်ကူညီနိုင်မယ်ဆိုတဲ့သဘောတဘာပေါ့အမေရိကန်ရဲ့အခြေအနေလူမျိုးဖြစ်တယ်ယစ်ပရောဟိတ်အမျိုးဩတပါလူမျိုးတွေမှာအခက်အခဲရှိတယ်အနာရောဂါမပြောက်ဘူးဆူတောင်းပေးဖို့လိုအပ်တယ်ဆိုသူတို့စီကိုလာဖို့ဖြစ်တယ်ဥပမာအီလီရှယ်ခက်မှာနာမန်ကြီးဟာနူနာဖြစ်တော့သူ့အနူကိုဘယ်မှာပြောက်နိုင်တယ်လဲဆိုတော့ဣသရေလနိုင်ငံဒိုသန်အရက်ကိုသွားပါဆိုတဲ့အချက်သူတို့တကဘာလုံးအတွက်ယစ်ပရောဟိတ်ဖြစ်ဖို့ဖယားကကြံရွယ်တာဖြစ်တယ်ဆိုလိုတာကဒီလူမျိုးစီမှာဖယားစစ်ဖယားမှန်ရှိကြောင်းကိုဒီလူမျိုးကသူတို့ရဲ့ဆောင်ရွက်ပေးခြင်းအပြင်ပြုလုပ်ဖို့ဘုရားသခင်ဒီလူမျိုးကိုပရိယပရောဟိတ်အနေနဲ့ယူရထားတာဖြစ်တယ်ပြီးတော့တန့်ရှင်းသောလူမျိုးတန့်ရှင်းတယ်ဆိုတာဒီလူတွေရဲ့နော်ခန္ဓာကိုယ်ကရေတေချာချိုးထားတဲ့ခန္ဓာကိုနော်ဒီကာယတန့်ရှင်းခြင်းကိုပြောနေခြင်းမဟုတ်ဘဲနဲ့သူတို့ရဲ့ဇာရိတဟာတန့်ရှင်းတဲ့လူမျိုးဖြစ်ဖို့ဖြစ်ပါတယ်ပြောချင်တာကလက်ပေးလက်ယူမလုပ်တဲ့လူမျိုးတွေဖြစ်ရမယ်နော်တရားမျှတဆိုတာစီရင်တဲ့လူမျိုးတွေဖြစ်ရမယ်အော်တရားနဲ့အသက်ရှင်တဲ့လူမျိုးတွေဖြစ်ရမယ်လူတွေအားကျပြီးအတူယူချင်းလောက်တဲ့လူမျိုးဖြစ်ရမယ်အဲဒီလိုလူမျိုးပုံစံဖြစ်အောင်ဘုရားကဣသရေလကိုယူချင်းဖြစ်တယ်ဒီဟာတွေအကုန်လုံးပြည့်မီခဲ့ရင်ဘာဖြစ်မလဲဘုရားဘုံဘုရားနာမတော်သူများချီးမွမ်းတော့မယ်ဟုတ်တယ်မလားဒီဣသရေလကသူတို့ကိုးကွယ်တဲ့ဘုရားကဒီလိုအမခံပဲသူ့လူတွေကိုချမ်းသာအောင်ထားထားပေးတယ်သူ့လူမျိုးတွေကိုစာရိတ္တကောင်းအောင်ထားထားပေးတယ်သူလူမျိုးတွေဆုတောင်းပေးရင်ငါတို့ဆုတောင်းပြည့်တယ်ဆိုပြီးလူတွေဆုတောင်းခံဖို့ယေရုရှလင်ကိုလာမယ်သူတို့ကိုလူတွေဩဘာပေးမယ်သူတို့ကဖယားကို credit ပေးမယ်ဆိုတာဒါဖယားနာမှာကြီးမယ်ဒီဟာအတွက်ဖယားကဒီလူတွေကိုခေါ်ခြင်းဖြစ်တယ်မိတ်ဆွေတင်တဲ့ကျွန်ုပ်ကိုလည်းပေတရုအထဲမှာပြောထားတယ်မလားမင်းစည်းစိမ်ရှိသောယေဘုယျဟိမျိုးတန့်ရှင်းသောလူမျိုးတန့်ရှင်းသောပိုင်ထိုက်တော်မူသောအပေါင်းအသင်ဖြစ်ကြ၏လို့ပြောထားတယ်မလားကျွန်တော်တို့လည်းထုံနည်း၎င်းပဲဖြစ်တယ်ဒီကနေ့တင့်သက်သာမှာဖခင်ရဲ့ပရိညာဖခင်ရဲ့ပြည့်ညတ်တော်ကိုတည့်ရဲ့သားနဲ့အဲ့ဒီအခြေအနေမရောက်ဘူးဆိုရင်သင်ခေါင်းထဲမှာပဲတည်ပြီးတော့အသက်သာမှာလိုက်မလျှောက်သေးဘူးဖြစ်တယ်ကျွန်တော်တို့တွေဖခင်သခင်ကဘယ်တော့မှအမိဖြစ်အောင်မထားဘူးလို့ဂတိတော်ရှိတယ်အဲ့ဒီဂတိတော်ဟာကျွန်တော်တို့ဖက်ကနေဖခင်သခင်ကိုဆက်ကပ်ဖို့လိုအပ်တယ်ဆိုလိုတာကကျွန်တော်တို့ကဒါလုပ်ရင်ဖခင်ကကျွန်တော်တို့အကျွေးပေးတယ်လို့ပေးရမယ်လို့ကျွန်တော်ဆိုလိုနေတာတော့မဟုတ်ဘူးဒါပေမဲ့ဖခင်ကဂတိရှိတဲ့အတိုင်းဂတိတည်တဲ့ဖခင်ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကဖခင်ကိုအုံနောက်အတိတကုထဲနဲ့မဟုတ်ဘဲနဲ့နှလုံးသားနဲ့ယုံကြည်ပြီးတော့ချစ်ပြီးတော့သူနဲ့ကျွန်တော်တို့ရဲ့ပရိညင်ကိုအမြဲတမ်းတက်ဝင်အောင်ကျွန်တော်တို့လုပ်ဖို့လိုအပ်တယ်ဤသီလကဒါကို fail လဲသူတို့ကြာရှုံးခဲ့တယ်ဆိုတာဝမ်းနည်းစရာတွေ့ရတယ်ဟေရှေ56ငယ်ခွန်တဲ့မှာငါအိမ်ကိုလူအမျိုးမျိုးစုတောင်းရအိမ်ဟုခေါ်ဝေါ်ကြလက်တဲ့လူမြောင်များစွာထင်တာဤသီလလူတွေကိုကယ်တင်ခြင်းပေးဖို့အတွက်ခေါ်ထားတယ်လို့ထင်တတ်ကြတယ်ဤသီလလူတွေကိုယ်တိုင်လည်းအဲ့လိုပဲထင်တယ်အဲ့ဒါကြောင့်တပားလူမျိုးတွေခွေးလူမျိုးမြင်တယ်သူတို့အေးဖျားလိတဲ့လူတွေအားလုံးကြတော့ကယ်တင်ခြင်းရမယ့်လူလို့သူတို့ထင်တာဖြစ်တယ်အေးဖျားလိခြင်းဟာလည်းသူတို့ရဲ့လူမျိုးရဲ့ပရိညာအမတ်သားတခုဖြစ်တဲ့အတွက်ကြောင့်ဒီအရာကိုပြုလုပ်ခြင်းကဖြစ်ကဲတင်ခြင်းမဖြစ်မနေရမယ်လို့သူတို့အဲ့လိုယုံကြည်တာဖြစ်တယ်။ဒါပေမဲ့ဖယားရည်ရွယ်ချက်ကခုနကျွန်တော်ပြောထားပြီးသားတိုင်းပဲသူတို့တမျိုးတည်းပဲကဲတင်ခြင်းရဖို့မဟုတ်ဘဲနဲ့ဖယားကလူမျိုးအလုံးကိုခေါ်နေတာဖြစ်တယ်။ဆိုလိုတာကကဲတင်ခြင်းဟာကဘာဦးကျန်းကနေစပြီးလူမျိုးအလုံးအတွက်ပေးထားတဲ့အရာဖြစ်တယ်။အဲ့ဒါကိုကျွန်တော်အမြဲတမ်းသတိပေးပါတယ်။ကျွန်တော်သတိထားဖို့လိုအပ်တယ်ဓမ္မဟောင်းထဲမှာရှိတဲ့လူတွေဤသီလလူတွေအတွက်ပဲကယ်တင်ခြင်းမဟုတ်ဘူးလူမျိုးအားလုံးအတွက်ဖြစ်တယ်ဒါပေမဲ့ဒီလူမျိုးဘာကြောင့်ရွေးတယ်လဲအဲ့ဒီကယ်တင်ခြင်းကိုကဘာအနံ့ကိုပြန်ဖို့သူတို့ကိုရွေးချယ်ထားတာဖြစ်တယ်မြေပုံအရကြည့်မယ်ဆိုရင်ဤသီလနိုင်ငံဟာကဘာမြေပုံရဲ့အလယ်လောက်မှာရှိတယ်လို့နော်ကျမ်းတပ်ပုဂ္ဂိုလ်တွေကဒါကိုသုံးသပ်ကြတယ်ဆိုလိုတာဖယားကတကဘာလုံးကိုစေလွတ်ဖို့အတွက်ဖြစ်တယ်ဆိုတော့ဖခင်ရဲ့အိမ်တော်ဟာလူအမျိုးမျိုးစုတောင်းရအိမ်ဖြစ်ရမယ်လို့ပြောထားပါတယ်
ဟေဘေခန်ကြီးနှစ်ငယ်၉မှာတခင်ယေရှုကနော်ဖျားသခင်ရဲ့ကျေးဇူးတော်အပြင်လူအပေါင်းတို့အတွက်ကြောင့်အသေးခံရတော့အခွင့်အရေးစီရှိစေခြင်းငါတဲ့ယေရှုသေးတာလူတချို့အတွက်ပဲမဟုတ်ဘူးလူအပေါင်းတို့အတွက်အသေးခံရတယ်ဆိုတာနားလည်ဖို့လိုပါတယ်ကျွန်တော်ဒီတိုင်းပြောရင်လက်ခံရင်လက်ခံလည်းပဲဒါပေမဲ့တချို့လူတွေကအထူးသဖြင့် Calvinism ပေါ့နော်Calvin ရဲ့ဩဝါဒကိုယုံတဲ့လူတွေကလူတချို့သာလျှင်ရွေးနှုတ်ခံရတယ်ဒီလူတွေကိုရှေးမဆွကြတဲ့ကရွေးနှုတ်ပြီးတော့ဒီလူတွေကိုပဲဖခင်ကယ်တင်ခြင်းပေးတယ်ဖခင်က तू ကယ်တင်ခြင်းပေးခြင်းတဲ့လူကိုကယ်တင်ခြင်းပေးပြီးတော့မပေးခြင်းတဲ့လူကိုမပေးဘူးဖခင်ကခွဲခန့်မှတ်သားထားတယ်ပြီးတော့ကယ်တင်ခြင်းရတယ်လို့လည်းကယ်တင်ခြင်းဆုံးရှုံးလို့မရဘူးစတဲ့ယုံကြည်ချက်တွေကဖခင်ရဲ့ကိုကျင့်တရားကိုစော်ကားတာဖြစ်ပါတယ်ဖခင်ဟာဟိုတချို့ကိုချစ်ပြီးဟိုတချို့ကိုမချစ်ဘူးဆိုတော့ဆွတ်ဆွဲချက်စာတန်ရဲ့ဆွတ်ဆွဲချက်ကိုသူတို့ကတနည်းအားဖြင့်လက်ကင်တို့အနေနဲ့ချင်းအယုံကြည်တာဖြစ်ပါတယ်ဝမ်းနည်းစရာဘယ်လောက်ကောင်းလဲကျွန်တော်တို့ဖခင်ဟာကြောသားရင်သားခွဲခြားတဲ့ဖခင်မဟုတ်ဘူးဤတီလာလူမျိုးတွေကိုရွေးကောက်တာဟာကယ်တင်ခြင်းပေးဖို့မဟုတ်ဘူးနော်ပရိညာဖွဲ့ပြီးတော့ပရိညာတန်အသက်ရှင်နေဆိုရင်ဖခင်ဘုန်းတော်ထင်ရှားဖို့ရွေးတာဖြစ်တယ်အလွဲမယူကြပါနဲ့လို့ကျွန်တော်အနေနဲ့ဒီနေရာနေအားပေးချင်ပါတယ်ဒီအတွက်ဘုရားသခင်ကဒီလူမျိုးတွေကိုသူ့ရဲ့တခင်ယေရှုကိုယ်တော်တိုင်းတည်ခန္ဓာလူမျိုးတွေအားလုံးအတွက်ဖြစ်တဲ့ဒီလူမျိုးတွေကိုအဲ့ဒီအကြောင်းအဲ့ဒီကောင်းတဲ့တင်းကိုပြောဖို့ပဲဖြစ်ပါတယ်လို့ကျွန်တော်ပြောပြချင်တယ်ဒီတော့လူတိုင်းကဘုရားရဲ့ပရိညာဉ်ထဲမှာနော်လက်မှတ်ရေးထိုးခွင့်ရှိသွားတာဖြစ်တယ်ဆိုလိုတာကအရင်တော့ကဣသီလတမျိုးပဲဖြစ်ဖြစ်မယ်ဒါပေမဲ့ပရိညာတိကာလမှာလူတိုင်းကလက်မှတ်ရေးထိုးပြီးဖြစ်တယ်တရားဟောကြားခန်းကြီးလေးငယ်73ထဲမှာသင်တို့ကျင့်စရာဖို့ငါမာထားသောပရိညာတရားသည်ဟူသောပိညာတော်၁၀ပါးတို့ကိုမွေ၍လို့ပြောပါတယ်တရားဟောကြားခန်းကြီးလေးငယ်73ကိုတေချာနားထောင်စေခြင်းနဲ့ပရိညာတရားသည်ဟူသောပိညာတော်၁၀ပါးလို့ပြောပါတယ်ခုနကျွန်တော်လူတိုင်းကဆိုင်းထိုးထားတယ်လို့ပြောတယ်အဲ့ဒီဆိုင်းထိုးတဲ့အခါမှာပရိညာဉ်ပေါ်မှာဆိုင်းထိုးတာဖြစ်တယ်ဒီပရိညာဉ်ကပိညာတော်၁၀ပါးဖြစ်တယ်လို့တရားဟောကြားခိုင်းလေးငယ်73မှာရေးထားတယ်အဲ့ဒီအတွက်လူတွေတချို့ကနားလဲတာကတိနာတောင်မှာထိုးတဲ့ပရိညာဉ်ဟာပိညာတော်၁၀ပါးဖြစ်တဲ့အတွက်ကြောင့်တိနာတောင်ပရိညာဉ်ဒီနေ့ကျွန်တော်တို့မလို့တော့တဲ့အတွက်ကြောင့်ဒီပရိညာဉ်လည်းမလို့တော့ဘူးတနည်းအားဖြင့်ပြောမယ်ဆိုဒီပိညာတော်၁၀ပါးလည်းမလို့တော့ဘူးလို့ထင်ကြပါတယ်ကျွန်တော်ပြီးခဲ့တဲ့သင်ခန်းစာတော့ကသင်ပြီးပြီဒီပရိညာမှာခန်းကြီး16ထွက်မြောက်ကျောင်းခန်းကြီး19 20 21 22 23 24 25ထိကျွန်တော်သွားခဲ့တယ်ဟုတ်တယ်နော်24ထိမှာသူတို့ဘာလို့ရမယ်ဘာမလို့ရဘူးဆိုတော့အသေးစိတ်ထိဖော်ပြထားတယ်25မှာတဲတော်ကျောင်းပါတယ်အဲ့တော့ပရိညာဆိုတာ ਨੇ ဟိုပိညာတော်10ပါးတစ်ခုလေးတော့မဟုတ်ဘူးဒါပေမဲ့ပိညာတော်10ပါးမပါဘူးလားဆိုတော့ပါတယ်ပိညာတော်10ပါးလည်းအဝင်ဖြစ်တယ်ဆိုပရိညာတရားသည်ဟူသောပိညာတော်10ပါးလို့ပြောတဲ့အခါမှာဒီပိညာတော်10ပါးဟာအမတန်မအခါရကြတဲ့အရာဖြစ်သွားတယ်ဆိုတာသိရတယ်။ဆိုဒီပရိညာဟာပရိညာအဟောင်းဖြစ်တယ်ကျွန်တော်တို့လည်းမဆိုင်ဘူးလို့ကျွန်တော်ပြောလို့ရပါသလား။ပိညာတော်10ပါးငါမတပါအခြားသောဖျားမကိုးကွယ်ရ။ရုတ်ထုစင်းထုကိုကိုဖို့မလို့ရ။ဥမချဝတ်မပြုရ။ဒါကျွန်တော်တို့နဲ့ဆိုင်လားမဆိုင်ဘူးလား။ဤတီလာနဲ့ပဲဆိုင်နေရလား။အလွဲမယူဖို့လိုအပ်တယ်။ပိညာတော်10ပါးဆိုတာမိဘကိုယိုသေးစွာဖြူပါเนาะဆိုတော့ဒီအရာတွေကတကယ်တော့ဖယားနဲ့လူနဲ့လူနဲ့လူနဲ့ဂျားအแทမှာဆက်ဆံရေးကိုကောင်းမွန်စေတော့အရာခဏနေကျွန်တော်ထားပြီးတော့ရှင်းပြမယ်ဒီအရာတက်ဖယားပြထားတာဖြစ်တော့ဒီတော့ဒီပရိညာဟာပိညာတော်10ပါးဖြစ်တယ်ဆိုတာဒီအကြောင်းအရာကရှင်းရှင်းလင်းလင်းဖော်ပြထားတာဖြစ်ပါတယ်ဆိုတော့ဒီနေရာမှာနောက်ထပ်ပြောပြခြင်းတဲ့အကြောင်းအရာကโอเคကျွန်တော်နည်းနည်းဟိုဟာကြော်လိုက်မိတဲ့အကြောင်းအရာတခုရှိတယ်အဲ့ဒါကတော့ဒီတနင်္ဂနွေတင်တနင်္ဂနွေတင်ခန်းစာမှာကျွန်တော်နည်းနည်းလေးခြံထားခဲ့မိတဲ့အကြောင်းအရာတခုရှိတယ်ကျွန်တော်နည်းနည်းလေးပြန်သွားခြင်းနဲ့ဒီခံပေးပါဟေရှေ့ခန်းကြီး40နှစ်အငယ်6တိပိနှစ်9တွင်မှာဘုရားသခင်ကလူတိုင်းနဲ့နော်ပရိညင်ဖွဲ့ထားတဲ့အကြောင်းဒါဓမ္မတိဒါနောက်တင်ခန်းစာတွေမှာတင်ရမယ့်အကြောင်းအရာတော့ဖြစ်တယ်So Seventh Day Adventist တွေအနေနဲ့ဒါတနင်္ဂနွေတင်ခန်းစာနောက်ဆုံးပိုင်းမှာเนาะ Seventh Day Adventist တွေအနေနဲ့ကောင်းကင်တမန်၃ပါးသတင်းစကားဟာဒီနောက်ဆုံးသောကာလရဲ့ဒါယနေ့အတွက်တမန်တရားကြီးညာဖို့ကဘာကိုကြွေးကြော်ဖို့ဖြစ်ပါတယ်ဆိုလိုတာကဤသီလလူမျိုးတွေကိုယုတ်ထုကိုးကွယ်တဲ့ခက်ကာလမှာယုတ်ထုမကိုးကွယ်ဖို့အတွက်တော်၎င်းเนาะသ
တခြားဖယားမကူးကွယ်ဖို့အတွက်တော်လကောင်အထူးညွန်ပြီးတော့ဖယားကဒီဟာကိုပေးလိုက်တယ်ပေးလိုက်ပြီးတော့သူတခြားဖယားကိုကူးကွယ်နေတဲ့ရုပ်ထုကိုကူးကွယ်နေတဲ့လူတွေကြားထဲမှာဤသီလလူမျိုးတွေဟာစစ်မှန်သောဖယားကိုကူးကွယ်ကြောင်းကိုသူကဖော်ပြတယ်ဒါပေမဲ့ဒီနေ့ဒီခက်မှာကျတော့လူတွေကဘာမှာရှိတဲ့ဘာသာတွေထဲမှာအများဆုံးသောဘာသာခရစ်ယာန်ဘာသာအသက်ရှင်သောဖယားကိုကူးကွယ်တဲ့ဘာသာဖြစ်တယ်ဒါပေမဲ့လေသမာကျမ်းစာထဲမှာတွင်တင်ပေးနေတဲ့ပညာတော်ဆယ်ပါးထဲမှာပါနေတဲ့ဥပုံနဲ့အကြောင်းကိုတခြားခရစ်ယာန်မြောက်များစွာကမပြောဘူးအများစုကမပြောဘူးသင်တဲ့ကျွန်ုပ်ကတော့အများစုရဲ့နောက်ကိုလိုက်တတ်ကြတယ်အများစုကမပြောတဲ့အတွက်ကြောင့်ကျွန်တော်မဟုတ်ဘူးလားလို့ထင်မိကြတယ်ဒါမှမဟုတ်အများစုမပြောဘဲအများစုပြောနေတဲ့နှုတ်ကပတ်တော်တွေကိုပဲဝင်ငှချင်တတ်ကြတယ်နော်ဒါတရားဟောဆရာတွေအားနည်းချက်ဖြစ်တယ်ဒါပေမဲ့တမန်ကျမ်းစာကိုကျွန်တော်တေချာလေ့လာတဲ့အခါမှာဤတီလာလူအ ਨੇ စုကိုရွေးပြီးတော့သူလှုပ်ချင်တဲ့အလုပ်ကိုပြုလုပ်တယ်လို့ပဲဖျားသခင်ကတင်းနဲ့ကျွန်ုပ်ပါဝင်နေရတဲ့ Seven Day Adventist တဲ့သူရနှုတ်ကပတ်တော်ကိုဘယ်လိုမြင်တယ်လဲဆိုတော့ဒါနှုတ်ကပတ်တော်အရနောက်ဆုံးသောကာလရဲ့ Remnant ကြံကျွင်းသောအသင်းတော်ဟာ Seven Day Adventist ဖြစ်တဲ့သူတို့မှာထူးခြားတဲ့သတင်းစကားကောင်းကင်တမန်၃ပါးသတင်းစကားရှိတယ်လို့ယုံကြည်တာဖြစ်တယ်ဆိုတော့ဒီ Seven Day Adventist ဟာဖယားသခင်ရဲ့ကယ်တင်ခြင်းရဖို့တစ်ခုတည်းရွေးထားတာမဟုတ်ဘူးဤဒီလလူတွေလိုပဲသူတို့ကိုဒီနေရာမှာကျွန်တော်ဥပုသ္စာပြည်တဲ့ကစာအုပ်လေးစာကြောင်းလေးတစ်ကြောင်းဖတ်ပြခြင်းနဲ့ We believe ကျွန်တော်တို့ယုံကြည်တယ် We have something to say that no one else is saying သူများတွေမပြောတဲ့အကြောင်းအရာတစ်ခုခုကျွန်တော်တို့မှာပြောเสียရှိတယ်လို့ကျွန်တော်တို့ယုံကြည်တယ်တဲ့ဆိုလိုတာကလူတွေပြောတဲ့နှုတ်ကပတ်တော်လူတွေဟောတဲ့အကြောင်းအရာတွေပဲကျွန်တော်တို့ရောင်ရောင်ပြီးတော့မဟောမိဖို့ပြောချင်တာကသူတို့ဟာတွေလုံးဝမဟောပါနဲ့လို့ပြောချင်တာမဟုတ်ပါဘူးကျွန်တော်တို့မှာ message ရှိတယ်ဗျကျွန်တော်တို့ message ကိုကောင်းကင်သမန်၃ပါးသတင်းစကားဖြစ်တဲ့အကြောင်းကျွန်တော်သိထားတယ်အဲ့ဒီ message ကိုဟောဖို့လိုအပ်တယ်ဆိုတော့ကျွန်တော်တို့ခုနကဒီသတင်းစာနေ့ပြန်သွားမယ်ခေါင်းစဉ်ကတော့တုံနောင်ထားသောအရာကိုထိုက်၍ချီနှောင်ပါ ties that bind ပေါ့နော်ဆိုတော့ဒီညမှာ bind ဆိုတဲ့စကားလုံးကဟေဘရဲစကား verb ဒီ buried ဆိုတဲ့ဒါတော့ noun ပေါ့နော်ဒါ buried ဆိုတာကပရိငင်ကိုပြောတာဖြစ်တယ်ဒါ verb သူ့ရဲ့ verb ကဒီဟေဘရဲရဲ့ verb ထဲမှာပါတဲ့ to bind ဆိုတဲ့အရာကတနည်းအားဖြင့်ဒီ covenant နဲ့covenant ရဲ့မူရင်းစကားလုံးသူ့ရဲ့မူရင်းစကားလုံးဖြစ်တယ်ဒီစကားလုံးက to bind လို့အဓိပ္ပာယ်လဲရတယ်တနည်းအားဖြင့် agreement contract ဆိုတဲ့စကားလုံးတွေအဓိပ္ပာယ်ပဲရတယ်ဆိုလိုတာကဒီချီနှောင်ထားတဲ့အရာမှာထပ်ချီနှောင်ခြင်းဆိုတာက covenant မှာထပ်ပြီးတော့ထားထားတဲ့ပညာဘာနဲ့တော့တူလဲဆိုတော့ incarnate ရဲ့တနည်းအကောင်းစဉ် law within the covenant ဆိုတဲ့ဟာနဲ့ cousin စဉ်လေးဖြစ်ပါတယ်เนาะဒီတော့ပထမဆုံးအနေနဲ့ကျွန်တော်တို့ဒီ covenantပရိငင်ဖွဲ့တော်သူတွေကဘယ်အပေါ်မှာသူတို့သူတို့ကိုသူတို့ commit လုပ်ထားလဲသူတို့ကိုသူတို့ set ကပ်ထားတယ်လဲဆိုတဲ့အချက်ကိုနားလည်အစီချင်းတယ်ဆိုတော့ခုနကျွန်တော်ဖတ်ထားတဲ့တရားဥပဒေခန်းကြီး၄အငယ်73ထဲမှာပရိငင်တရားတည်ယူသောပြည့်ညတ်တော်10ပါးလို့ပြောတယ်ဆိုတော့ဒီပြည့်ညတ်တော်10ပါးဟာပရိငင်ထဲမှာရှိတဲ့အရာဖြစ်တဲ့အကြောင်းကိုကျွန်တော်တို့နားလည်ခွင့်ရှိတာဖြစ်တယ်ဆိုလိုတာကပရိညင်ပေးလိုက်တာနဲ့အတက်လွတ်ပေးတာမဟုတ်သူ့မှာပညာတွေရှိတယ်စီးနဲ့ဘောင်နဲ့ကန်းနဲ့ရှိတယ်ဆိုတာကိုပြောချင်တာဖြစ်တယ်ကျွန်တော်တို့ခုနကပြောထားတဲ့အတိုင်းပဲဒီ Bill Gates တွေလိုပဲဒီပရိညင်ဆိုတာကတပါတီထဲနဲ့ရတဲ့အရာမဟုတ်နှစ်ပါတီဖြစ်နေတယ်ဆိုလိုတာဘာနဲ့တူလဲဆိုတော့လက်ထပ်ထိန်များချင်းတို့မိတ်ဆွေတငယ်ချင်းတို့ပြီးဒါမှမဟုတ်ရင်စီးပွားလုပ်ဖို့ကင်ဖက်တော့နဲ့ကျွန်တော်တို့ခိုင်းတိုင်းလုပ်ရတာဖြစ်တယ်เนาะဒီတော့ဒီလူနှစ်ဦးလူနှစ်ဖွဲ့ရဲ့ရေရှည်တည်တံ့ပြီးတော့မိတ်ဖွဲ့ဖို့ကိစ္စမှာနှစ်ဖက်စလုံးမှာတာဝန်ရှိတယ်စီကန်းတွေကလနာတွေရှိဖို့လိုအပ်တယ် sorry ကျွန်တော်ဖုန်းညီနေတယ်ဒီခံပေးပါကျွန်တော်ဖုန်းမပေးမိဘူးဖြစ်တယ် okay စီကန်းကလနာတွေရှိဖို့လိုအပ်တဲ့အကြောင်းအရာဖြစ်တယ်ဒါကဒီလူနှူးရဲ့ပရိညင်ပြုဖို့အတွက်စီကံကလနာလုပ်တာမဟုတ်ပဲနဲ့လီဒူနှူးမိတ္တဟာယရှိတဲ့အတွက်ကြောင့်လိုအပ်လာတဲ့စီကံကလနာဖြစ်ပါတယ်ဆိုလိုတာကเนาะ
လူတယောက်နဲ့တယောက်ချစ်ကြပြီဆိုရင်နင်မဖောက်ပြန်ဘူးဆိုရင်ငါနင်နဲ့ယူမယ်လို့ပြောသလား?ဒါမှမဟုတ်ရင်ယူပြီးတဲ့အခါမှာမဖောက်ပြန်ဖို့အတွက်ကစိတ်ထဲကနေအလိုလိုဖြစ်ပြီးတော့ဒါကျွန်တော်တို့အသည့်တရားကကထားတာလား?ဆိုတော့ကျွန်တော်တို့ဟာအရင်ဆုံးလက်ထပ်ထိမ်းများတယ်ပြီးတဲ့နောက်ပိုင်းမှာဖောက်ပြန်ခြင်းတွေဟာကျွန်တော်တို့မလုပ်သင့်တဲ့အကြောင်းအရာဖြစ်တဲ့အကြောင်းကျွန်တော်တို့သဘောပေါက်တယ်ဟုတ်တယ်မလား?ဆိုလိုတာကဘယ်ဟာအရင်လာလဲ?လက်ထပ်ထိမ်းများခြင်းကအရင်လာတယ်ချစ်ခြင်းကအရင်လာတယ်မိတ်ဆွေဖွဲ့ခြင်းကအရင်လာတယ်မိတ်ဆွေဖွဲ့ပြီးတာနဲ့ကိုယ်တငယ်ချင်းဈေးသွားရင်အဆိုင်ထိုင်ရင်ကိုယ်တငယ်ချင်းရဲ့ပတ်စံအိတ်ကြီးပဲမဲနေရင်ဒီနှစ်ယောက်ရဲ့ဆက်ဆံရေးကရေရှည်တည်တတ်နိုင်မလားမတည်တတ်နိုင်ဘူးဒါဆိုရင်သူတို့နှစ်ယောက်တငယ်ချင်းမိတ်ဆွေဖြစ်ဖို့အတွက်နင်းပတ်စံအိတ်နင်းသုံးကပတ်စံအိတ်ငါတိတ်မဲ့သုံးမဲ့ဒါဆိုရင်ဒီနဲ့ငါနဲ့တငယ်ချင်းဖြစ်မယ်လို့ပြောရလားမဟုတ်ဘူးတငယ်ချင်းအရင်ဖြစ်ပြီးမှစီကံကလနာတွေလာတယ်business လုပ်တာကတော့တမျိုးတစ်ပုံနားလည်လို့ရနိုင်မယ်ဒါပေမဲ့မိတ်ဆွေတွေနဲ့တငယ်ချင်းဖွဲ့ပြီးတော့ကျွန်တော်တို့ business အတူတူလုပ်ပြီးတော့ business partnership ပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့ကတခြား partner ကိုမလိုလားပဲနဲ့ကျွန်တော်တို့မလိုလားအပဲနဲ့ကျွန်တော်တို့ရဲ့အစု share ထဲမှာကိုယ့်နဲ့ကိုယ်ထည့်လိုက်မယ်ဆိုရင်ကိုယ့် partner ကိုကိုယ်မပြောဘူးဆိုရင်ဒီ business ကဘယ်လောက်ရေရှည်သွားနိုင်မလဲဆိုတော့ business မှာလူလဲကြတယ်လို့ပဲပြောမလားဘယ်လိုပဲဖြစ်ဖြစ်ပေါ့ဒါစီကံကလနာမလိုက်နာဘူးဆိုရင်ဒီ business က business နဲ့နိုင်ရှင်ရင်တော့တိတ်တော့ဆေးမပြေဘူးလို့ကျွန်တော်မြင်တယ်။ဒါကြောင့်လဲဆိုတော့ business ဆိုတာကမလုတ်ခင်ကတည်းကသူတို့စာချုပ်တွေပါတယ်ရှိနိုင်တဲ့အရာဖြစ်တယ်เนาะဆိုတော့အထူးသဖြင့်မိတ်ဆွေဖြစ်ခြင်းနဲ့ထိမ့်မြခြင်းနဲ့ကျွန်တော်ခိုင်နိုင်လို့ရပါတယ်။ဖယားနဲ့ကျွန်တော်တို့ရဲ့ဆက်ကြားထဲမှာဤသီလလူမျိုးနဲ့ဖယားနဲ့ဆက်ကြားထဲမှာเนาะသူတို့အရင်ဆုံးပရိညင်ဖွဲ့ခြင်းဟာပိညတ်တော်ဆောင်ခြင်းအပေါ်မှာအခြေခံပြီးတော့ဖွဲ့လိုက်တာမဟုတ်ဘူး။ဒါပေမဲ့ပရိညင်တည်တံ့ဖို့အတွက်သူတို့ပါလို့လဲဆိုတော့ပိညတ်တော်ဆောင်လျှောက်ဖို့လိုအပ်တယ်ဆိုတာဒီနေရာမှာကျွန်တော်တို့မိမောင်းထိုးပြထားတာဖြစ်တယ်။ဒီတော့ဒီ limited ကဘာလဲဆိုတဲ့အခါမှာတရားဟောကြားခိုင်းလေးငယ်73ထံမှာပိညတ်တော်ဆောင်လျှောက်ဖို့ဖြစ်နေတယ်။ဆိုတော့ဒီပိညတ်တော်ကိုဆောင်လျှောက်ခြင်းဟာတနည်းအားဖြင့်ပြောမယ်ဆိုရင်အိမ်ထောင်ဖြစ်တယ်ဆိုရင်မဖောက်ပြန်ဖို့ပြောထားတာဖြစ်တယ်။တငယ်ချင်းဆိုရင်တော့အလွဲသုံးစားမလုပ်ဖို့အခွင့်ရေးမယူဖို့ဖြစ်တယ်။တာဝန်ပြစ်ခဲ့မယ်ဆိုရင်ဘာဖြစ်သွားနိုင်မလဲ။ဆိုတော့ဒီအိမ်ထောင်ဟာကွဲသွားနိုင်တယ်။ခုနကကျွန်တော်ပြောပြီး Bill Gates အသက်28နှစ်မိင်္ဂလာသက်38နှစ်ဆိုလိုတာကကျွန်တော်တို့သူတို့ရဲ့တမိကြီးစားဖြစ်တဲ့ကာလကိုအဲ့ဒါမပေါင်းသေးဘူး။တမိကြီးစားဖြစ်တဲ့ကာလပါထပ်ပေါင်းလို့ဆိုရင်30လောက်ရှိရင်ရှိမယ်။ကျွန်တော်တို့လည်းသူ့ရဲ့အဲ့ဒါကျွန်တော်မလေ့လာမြင်ဘူး။ဒီတော့ပြောချင်တာကကျွန်တော်တို့ဖယားသခင်နဲ့ကျွန်တော်တို့ဆက်ကြားတဲ့မှာကျွန်တော်တို့တုံ့နှောင်ထားတဲ့ထပ်ပြီးချီနှောင်ထားတဲ့အရာဖြစ်တဲ့ပိညတ်တော်ဟာကျွန်တော်တို့နှစ်ဖက်စလုံးရဲ့ပရိညင်တည်တံ့ဖို့အတွက်လိုအပ်တဲ့အကြောင်းကိုကျွန်တော်တို့တွေ့ရတာဖြစ်ပါတယ်။ကျွန်တော်ဒီတရားဟောကြားခိုင်းလေးငယ်73နဲ့ပတ်သက်ပြီးတော့ကျွန်တော်စာပေတစ်ခုဖတ်တဲ့အထက်မှာသူကဘယ်လိုရေးထားလဲဆိုတော့အဲ့ဒီစာရေးသားသူတွေကဘယ်လိုရေးထားတယ်လဲဆိုတော့ Obedience to God's commandment was an expression of royalty to and love for the Lord who initiated the covenant with Israel. If the Lari go, เนาะပရိညင်ပြထမ်းဖို့ပထမအဦးဆုံးဖော်ပြထားတဲ့ထာဝရဖယားကိုချစ်ချင်းနဲ့သူ့အပေါ်မှာတစ္ဆာရှိခြင်းကိုဖော်ပြတဲ့အရာဖယားသခင်ရဲ့ပြညတ်တော်ကိုနားထောင်ခြင်းကဖြစ်တယ်လို့ဖော်ပြထားပါတယ်ဆိုလိုတာကဒီ Dallas Scholar တွေရဲ့ရေးသားချက်အရသူ့အမြင်မှာဒီပြညတ်တော်ဗရင်ရှင်တရားတည်ဟူသောပြညတ်တော်ဆယ်ပါးဟာကယ်တင်ခြင်းရဖို့ဆိုတဲ့ရည်ရွယ်ချက်မဟုတ်ကြောင်းကိုသူတို့တွေ့တယ်ပြီးတော့ဖယားသခင်ထာဝရဖယားအပေါ်မှာတစ္ဆာရှိခြင်းနဲ့ချစ်ခြင်းကိုပြသခြင်းဖြစ်တယ်လို့ Dallas Scholar တွေဆိုလိုတာကအာဒါ denomination ပေါ့ Adventist မဟုတ်တဲ့ denomination တွေကဒီလိုသုံးသပ်ထားတာဖြစ်ပါတယ်ဒါကမန်ကန်နဲ့သုံးသပ်ချက်ဖြစ်တယ်လို့ကျွန်တော်မြင်ပါတယ်ဒီတော့ဒီထက်မှာကျွန်တော်တို့တူရနဲ့ပတ်သက်တဲ့အကြောင်းအရာတစ်ခုရှင်းပြထားတာရှိတယ်ဒီတူရနဲ့ပတ်သက်ပြီးလာမဲ့သင်ခန်းစာမှာလည်းဒါမဲ့အင်္ဂါနေ့သင်ခန်းစာထဲမှာလည်းပြောထားတယ်။တူရဆိုတဲ့အကြောင်းအရာက covenant berit ဆိုတဲ့ covenant နဲ့အမြဲတမ်းဗာလဲအကြောင်းအရာတူ
ဒါမှမဟုတ်ရင်အတိတ်ပဲသူပုံစံမျိုးနဲ့နှစ်ခုစလုံးအတွင်းတွဲပြီးရေးလေးရှိတယ်ဆိုတာတမန်ကျမ်းစာတော်တော်များများမှာရှိပါတယ်ကျွန်တော်ဥပမာတချို့ပေးမယ်ဆိုရင်စာလံ98:30တဲမှာဘုရားသခင်ရဲ့တစ္ဆာတော်ကိုမဆောက်ဒီမှာတစ္ဆာတော်ဆိုတာပရိညင်ကိုပြောတာဖြစ်တယ်သူရဲ့မူရင်းစာမှာတရားတော်လမ်း၌သွားခြင်းကအလိုမရှိချာတရားတော်ဆိုတာလည်းပိညာတော်ကိုပြောခြင်းဖြစ်တယ်ဆိုတော့တစ္ဆာတော်ကိုမဆောက်တရားတော်၌သွားခြင်းကအလိုမရှိဆိုတော့ဒီနှစ်ခုကအမြဲတမ်းဟိုသွားသဘောတရားတူနေတာဆိုတာတွေ့ရတယ်ဘုရားရဲ့တစ္ဆာကိုမဆောက်ခြင်းဟာတရားလမ်း၌သွားခြင်းအာသွားခြင်းအလိုမရှိဘူးဆိုတဲ့အရာနဲ့ခတ်ဆင်ခြင်းဖြစ်တယ်50ခုမြောက်သောစာလံပိုက်ငယ်16မှာလဲမတရားသောသူတို့ကတင်တို့တင်ဒီငါဤအထုံးအဖွဲတို့ကိုကြားပြော၍ငါဤပရိညင်တရားကိုမွတ်ဆိုခြင်းကဒီမှာအထုံးအဖွဲခုနကတရားတော်လို့ပြောတဲ့ဟာကတော့အင်္ဂလိပ်ကျမ်းမှာရှိကြည့်မယ်ဆိုရင် law လို့ခေါ်တယ်ဒီကတရားတော်ဆိုတာ status လို့ခေါ်တဲ့အကြောင်းအရာဖြစ်တယ်ဆိုတော့ဒီစကလုံးကလဲပရိညင်နဲ့အတိတ်ပဲသူစကလုံးတွေဖြစ်တယ်နော်စာလံ25:30တဲမှာထာဝရဘုရား၏ခရီးလမ်းခရီးရှိသမျှတို့သည်ပရိညင်တရားတော်နှင့်တက်တည်ခံတော်မူချက်တို့ကိုစောင့်ရှောက်တော်သူတို့အားဂယုဏနှင့်တစ္ဆာဖြစ်ကြသည်ထာဝရဘုရား၏လမ်းခရီးရှိမြတ်ပရိညင်တရားတော်နှင့်တက်တည်ခံတော်မူချက် testimonies ပေါ့နော်စာလံ25က testimonies ဆိုတဲ့စကားလုံးနဲ့ပရိညင်ဆိုတဲ့စကားလုံးနဲ့လည်းအတူတူဖြစ်တဲ့အကြောင်းပြောချင်တာကဒီစကားလုံးဟာအတူတူသုံးတွင်တွဲပြီးသုံးလို့ရတယ်လဲလို့ရတယ် changeable words တွေဖြစ်တယ်စာလံ138မှာတစ္ဆာတော်ကိုစောက်ရပြည့်ညတ်တော်တို့ကိုကြင့်ခြင်းကတစ္ဆာတော်လို့ပြောပြတယ်တနည်းဖြင့်ပရိညင်ကိုပြောတာဖြစ်တယ်ပရိညင်ကိုစောက်ပြီးတော့ပြည့်ညတ်တော်တို့ကိုကြင့်တယ်လို့ပြောတာဖြစ်တယ်ဒီစကားလုံးနှလုံးဟာပြည့်ညတ်တော်ဆိုတဲ့စကားလုံးကိုလည်းသုံးထားတယ်ဒါကပြည့်ညတ်တော်ဒီအင်္ဂလိပ်မှာဆိုရင် commandment ဆိုတဲ့စကားလုံးသုံးထားတယ်တရားဟောကြံ33အငယ်9မှာစကားတော်ကိုနားထောင်ရင်ပရိညင်တရားတော်ကိုစောင့်ရှောက်တတ်ဤလို့ရေးထားတယ်ဆိုတော့စကားတော် the word of the lord ပေါ့နော်ဘုရားသခင်ရဲ့စကားတော်ကိုပြောတာဖြစ်တယ်ဘုရားသခင်ရဲ့စကားတော်နဲ့ပရိညင်တရားတော်ဟာเนาะဒီညမှာဒွန်တွဲပြီးတော့သုံးလို့ရတယ်ဆိုတော့ဒီအပြင်တခြားကျမ်းချက်တွေလည်းရှိတယ်ကျွန်တော်အနေနဲ့အသေးစိတ် okay ကျွန်တော်ယေရမိ7အငယ်3ပြီးတော့အငယ်6ဟုတ်တယ်ပြီးတော့ငယ်ရှစ်ဒီ3ခုမှာပါတယ်ငါစကားနားထောင်ရင်ငါမှာထမစ်တမဲအတိုင်းကျင့်လို့ပရိညင်စကားဤပရိညင်စကားဤပရိညင်စကားပရိညင်စကားဆိုတဲ့စကားလုံးကိုသုံးထားတဲ့အကြောင်းဒီပရိညင်စကားဟာနားထောင်ရမယ့်အကြောင်းအရာဖြစ်တဲ့အကြောင်းကျမ်းစာထဲမှာထက်ခါရေးထားတဲ့အကြောင်းကိုဒီနေ့မှာကျွန်တော်တို့ပြောခြင်းဖြစ်ပါတယ်ဒီတော့တုံ့နှောင်ထားသောအရာကိုထပ်၍ချီနှောင်ပါဆိုတဲ့အခါမှာဖျားစကားကိုနားထောင်ခြင်းဟာပရိညင်မှာတွင်တွဲပြီးပါလာတဲ့အရာဖြစ်တယ်။ပြည့်ညတ်တော်ဆယ်ပါးတစ်ခုတည်းမဟုတ်ဘဲနဲ့ဖရာရဲ့စကားဖရာရဲ့တရားတော်ဖရာရဲ့တက်တည်ခံတော်မူချက်ဒါတွေအကုန်လုံးကိုခြုံပြီးတော့ပြောခြင်းဖြစ်တယ်ဆိုတာကိုတွေ့ရတယ်။ဒီတော့ဒီစကားလုံးတစ်လုံးတည်းကိုပဲကျွန်တော်ဒီကပ္ပောက်ကျောင်းခိုင်းတဲ့16ငွေ5ထဲမှာမြန်မာမှာတော့မရှင်းဘူးဗျအင်္ဂလိပ်မှာ my church my commandments my statutes my law ဆိုပြီးတော့အချက်၄ချက်ပါတယ်အထူးသဖြင့်3ချက်ကိုကျွန်တော်ကြည့်မယ်ဆိုရင် my commandments ဆိုတာပြည့်ညတ်တော်၁၀ပါးကိုပြောတာပဲ my statutes ဆိုတာကငါရဲ့အချက်ငါရဲ့ဇယိုက်တွေကိုပြောတာ my law ဆိုတော့ငါရဲ့ဥပဒေတာနော်ဒီချက်3ချက်ဟာကပောက်ချန်ခိုင်းတဲ့16ငွေ5မှာအာပြဟံကလိုက်နာတဲ့အကြောင်းပေါ်ပြထားတဲ့အချက်ဖြစ်တယ်ဒီတော့ကျွန်တော်စဉ်းစားလိုက်တဲ့အခါမှာဖယားကပြည့်ညတ်တရားအမျိုးမျိုးကိုတိနာတောင်းမှာပဲဘေးထားတာမဟုတ်ဘူးလားလို့စောဒကတက်เสียအကြောင်းမရှိဘူးလားရှိတယ်။ဘာကြောင့်လဲကျွန်တော်တို့ကို officially ကျွန်တော်တို့တမာကျမ်းစာထဲမှာတွေးလို့ရတာကပြည့်ညတ်တော်ဆယ်ပါးဘေးတဲ့အချိန်တိနာတောင်းရောက်မှာဗဒါရီသူတို့ဤသီလလူတွေကိုပေးတယ်လို့ကျွန်တော်တို့တွေးရတယ်။ဒါပေမဲ့လည်းတကယ်တမ်းကြည့်တဲ့အခါမှာအာပြဟံကနော်ဒီပြည့်ညတရားအမျိုးမျိုးကိုလက်ခံရရှိပြီးပြီဆိုတာတွေ့ရတယ်။တနည်းအားဖြင့်ပြောမယ်ဆိုရင်ဖယားက written form ရေးထားတဲ့ပုံစံမျိုးနဲ့မောရှိခက်ကပေးတာမှန်တယ်။မရေးထားခင်တုန်းကပေးထားပြီးပြီဆိုတာလည်းမှန်တယ်။ဘာကြောင့်လဲကျမ်းစာကပြောတာကိုပြည့်ညတရားမျိုးမျိုးကိုအာပြဟံဆောင်ရှောက်တယ်ဖယားကဘယ်တော့ကအာပြပြည့်ညပေးတယ်ကျွန်တော်ကြားဘူးလို့လည်းမကြားဘူး။ဒါပေမဲ့အာဘိဟံကပညာမျိုးမျိုးဆောင်ချောပညာမျိုးမျိုးလို့ပြောလိုက်တာနဲ့ဟိုဟာသူ့ရဲ့ရေဖျားလေးတဲ့ပညာလည်းဖြစ်နိုင်တယ်သူ့အိမ်ကနေထွက်လာတဲ့ပညာလည်းဖြစ်နိုင်တယ်ဒါပေမဲ့လည်း
English မှာတေချာဖတ်တဲ့အခါ commandment statutes နဲ့ law ဆိုတဲ့စကားလုံးသုံးထားတဲ့ဆို commandment ပြည့်ညတ်တော်၁၀ပါးလဲပါနေတယ်ဆိုတာတွေ့ရတယ်။အဲ့ဒီအတွက်ဒီအကြောင်းအရာကဖယားသခင်ကဒီစကားလုံးတွေအားလုံးဟာ changeable နေနဲ့သုံးထားပြီးတော့ဖယားနဲ့ပရိငင်ဖွဲ့ထားတဲ့လူကသူ့စကားကိုနားထောင်ခြင်းဟာအင်မတန်မှအခရာကျတဲ့အကြောင်းအရာဖြစ်တဲ့အကြောင်းကိုဒီကျမ်းချက်ကမိမောင်းထိုးပြထားပါတယ်။ဆိုတော့တဖက်မှာခုနကျွန်တော်ပြောထားတဲ့အတိုင်းပဲဒီပရိငင်ကိုဒီပြည့်ညတ်တော်လိုက်လို့တင်းတဲ့ပရိငင်ဖွဲ့မယ်လို့ပြောတာမဟုတ်ပဲနဲ့ပရိငင်ဆိုတာပေးလိုက်ခဲ့တဲ့ကဘုရားသခင်ရဲ့မြစ်တာတော့ဘုရားသခင်ရဲ့ကျေးဇူးတော်ဖြစ်ပြီးတော့အဲ့ဒီကျေးဇူးတော်မြစ်တာတော်တွေနဲ့ပေးထားတဲ့ပရိငင်ဖြစ်တဲ့အတွက်ကြောင့်လူတွေဖက်ကနေကြိုက်တယ်လို့ချိုးဖောက်လို့ရတယ်ဆိုတဲ့သဘောမျိုးမဟုတ်ဘူးဆိုတာကိုနားလည်ဆွေးခြင်းနဲ့သဘောအဖြစ်ပြောမယ်ဆိုရင်ဖယားကမြစ်တာနဲ့ပေးထားတဲ့ဖယားသခင်ကသူ့ရဲ့ဂယုနာနဲ့ပေးထားတဲ့ပရိညင်ဟာကျွန်တော်တို့ဖက်ကလိုက်နာနိုင်လို့ပေးတဲ့ပရိညင်တော့မဟုတ်ဘူးเนาะအဲ့ဒီအပေါ်ခြေခံတာတော့မဟုတ်ဘူးဒါပေမဲ့လူတွေကကြိုက်တယ်လို့ဖောက်ဖျက်လို့ရတယ်ဆိုတဲ့အတွေးအခေါ်နဲ့တွင်တင်ချလုံးဝမယုံတဲ့အရာဖြစ်တယ်ဖယားကကျွန်တော်တို့ကိုပေးထားတဲ့အရာဟာသူနဲ့ကျွန်တော်တို့ဆက်ကြားတဲ့မှာကျွန်တော်တို့ရဲ့ဆက်ဆံရေးအတွက်တည်ဆောက်ဖို့ဖြစ်တယ်အင်္ဂါနေ့ဆက်သွားမယ်law within the covenant ပရိညာနိုင်ရှိသောပညာချက်เนาะဆိုတော့ law လို့ပြောလိုက်တာနဲ့ကျွန်တော်တို့ကိုဘာကိုအောက်မေ့စေတယ်လဲဘာကိုတတိယစေတယ်လဲတချို့ကြတော့เนาะ car ticket เนาะ car traffic ticket ရတာခဏခဏရလို့ရဲကိုပဲပြေးမြင်မလားကျွန်တော်ခုလောလောဆယ်မြန်မာနိုင်ငံမှာဆို2000ဖွဲ့စီ2008ဖွဲ့စီပုံခြေခံထဲမှာပါတဲ့ပညာဥပရေတွေကိုပဲတွားပြီးတော့တတိယနေမလားဒါမှမဟုတ်905ကကြီးเนาะအခုချိန်နာမည်ကြီးနေတဲ့အဲ့ဒီအရာကိုပဲတွားပြီးတတိယနေမလားဒါမှမဟုတ်တချို့ကစီကန်တင်းကျတဲ့မိဘတွေကိုပဲပြေးပြီးတော့law ဒါမှမဟုတ်ဥပရေဒါမှမဟုတ်ရင်ပညတ်ဒါမှမဟုတ်ရင်စီကန်လို့ပြောလိုက်တဲ့မိဘကိုပဲပြေးမြင်မလားတချို့ကတော့ပညတ်တော်အကြောင်းခဏခဏပြောတဲ့ pastor ကိုပဲပြေးမြင်မလားကျွန်တော်တို့ဒီဥပရေဒါမှမဟုတ်ရင်ပညတ်ဒါမှမဟုတ်ရင်စီကန်လို့ပြောတဲ့အချိန်မှာဘာကိုတတိယစေတင်းကျတဲ့အရာကိုတတိယစေလားပြေရော့တဲ့အရာကိုတတိယစေသလားဟေဘဲစကားလုံးမှာခုနကပြောတဲ့အတိုင်းပဲလောဆိုတဲ့အရာကသူရဖြစ်တယ်သူရလို့ပြောလိုက်တာနဲ့သူတို့တဏ္ဍကဆိုတာတဏ္ဍကဆိုတာရှိတယ်သူရကျမ်းနဲ့နဘိမ်ကေတူဘိမ်ဆိုတာရှိတယ်တမာကျမ်းစာတမာပရိညင်ဟောင်းကိုသူတို့ကဒီသုံးချက်ယူရလူတွေကတိုင်းခိုင်းနိုင်ထားတယ်ဆိုလိုတာကဒီတူရာကျမ်းလို့ပြောရင်မောရှိရေးထားတဲ့ငါးကျမ်းကိုပြောတာဖြစ်တယ်ဒီတူရာဆိုတဲ့စကားလုံးက teaching ဒါမှမဟုတ် instruction တွင်တင်ချက်ဒါမှမဟုတ်လမ်းညွှန်ချက်လို့အဓိပ္ပာယ်ရတာဖြစ်တယ်ဆိုတော့ကဘာဦးကျမ်းကနေတရားဟောရာကျမ်းကိုအထူးညွှန်းထားတာဖြစ်တယ်တနည်းအားဖြင့်ပြောမယ်ဆိုရင်ခုနကျွန်တော်တို့ကျမ်းချက်တွေမြောက်များစွာဖတ်ထားတယ်လို့ပဲဘုရားသခင်ရဲ့ဒီလမ်းညွှန်းဒီပရိညင်ဖြစ်သူ့ရဲ့ပညာတော်ပဲဖြစ်ကြည့်မယ်ဆိုရင်တမာကျမ်းစာတအုပ်လုံးကဘုရားရဲ့နှုတ်ကပတ်တော်ဖြစ်တယ်။အဲ့ဒီအတွက်တမာကျမ်းစာတအုပ်လုံးကိုပဲကျွန်တော်တို့ညွှန်းမယ်ဆိုရင်လည်းရတယ်။ဆိုတော့ဒီကျမ်းစာထဲမှာကျွန်တော်တို့ဘာပါတယ်လဲကျွန်တော်တို့အတွက်ဘာရေးထားတယ်လဲကျွန်တော်ကြည့်တဲ့အခါမှာနော်လူတွေရဲ့ဇာရိတအကြောင်းပြီးတော့လူတွေတယောက်နဲ့တယောက်ဘယ်လိုဆက်ဆံရမလဲပတ်ဝန်းကျင်နဲ့ဘယ်လိုဆက်ဆံရမလဲပြီးတော့သူတို့ဘယ်လိုကူးကွယ်ရမလဲသူတို့ဘယ်လိုအသက်ရှင်ရဘယ်လိုစီးပွားရေးလုပ်ရမလဲဆိုတဲ့အရာတွေကအစအကုန်လုံးတမာကျမ်းစာထဲမှာတွင်တင်ထားတာကျွန်တော်တို့တွေ့ရတယ်ဒီတော့ပညတ်တော်ရဲ့စီးမင်းကဘာလဲเนาะပညတ်တော်ရဲ့နေရာယူထားချက်ကဘာလဲဆိုတာကျွန်တော်တို့တစ်ချက်ကြည့်မယ်ဆိုရင်တရားဝင်ကိုင်း30ငယ်7နှစ်73ထက်ပါအိုးဤဒီလာအမျိုးသီးဘုရားသခင်ထားတော်ဘုရားကိုကြောက်ရွံ့၍တရားတော်သို့လိုက်သွားခြင်းဒီဘုရားသခင်ထာဝရဘုရားကိုစိတ်နှလုံးအကျွဲ့မဲ့ချစ်၍အမှုတော်ကိုဆောင်ရွက်ခြင်းချစ်၍အမှုတော်ဆောင်ရွက်ခြင်းเนาะတင်ဤအကျိုးကိုထောက်၍ယနေ့ငါဆင့်ဆိုသောထာဝရဘုရားပြည့်ညတ်တော်ကိုစောင့်ရှောက်ခြင်းအမှုမှတပါတင်ဤဘုရားသခင်ထာဝရဘုရားသည်အဘယ်မှုကိုတောင်းတော်မူသည်နည်းဘုရားသခင်ရဲ့ပြည့်ညတ်တော်စောင့်ရှောက်ခြင်းအမှုမှတပါဘာတောင်းတယ်လဲတဲ့ဒီပြည့်ညတ်တော်ကဘာအတွက်တယ်လဲငယ်ဆက်သုံးပါတင်ဤအကျိုးကိုထောက်၍လို့ပြောတယ်ကျွန်တော်ဒီအဲ့ဒါ highlight မလုပ်ထားမိဘူး sorry အကျိုးကိုထောက်ပြီးတော့ပေးထားတဲ့ပြညတ်တော်ဖြစ်တယ်။ဒီတော့ဒီပြညတ်တော်ကိုပေးခြင်းရဲ့ရည်ရွယ်ချက်ကပါလဲဆိုတော့အကျိုးကိုထောက်ပြီးတော့ကျွန်တော်တို့အကျိုးအတွက်ပေးထားတယ်ဆိုတဲ့သဘောကိုဒီနေရာမှာတွေ့ရတယ်။ဆိုတော့
တနည်းအားဖြင့်ပြောမယ်ဆိုရင်ပိညာတော်ပေးခြင်းဟာကျွန်တော်တို့မဆောင်ရှောက်နိုင်အောင်တမင်တကာကျွန်တော်တို့ကိုဒုက္ခရောက်ပေးရလာကကဘာပေါ်မှာရှိတဲ့နိုင်ငံတိုင်းမှာရှိတဲ့ဥပဒေတွေရှိတယ်ဥပဒေပြဋ္ဌာန်းထားတဲ့အရာတွေအားလုံးဟာအားလုံးလို့ကျွန်တော်အရင်ဆုံးပြောမယ်အားလုံးဟာနိုင်ငံသူနိုင်ငံသားတွေမဆောင်ရှောက်နိုင်အောင်နိုင်ငံသူနိုင်ငံသားတွေကိုနှိပ်စက်ခြင်းလို့တမင်တကာပေးတဲ့ပညာမရှိဘူးမြန်မာနိုင်ငံကလွဲရင်ပေါ့အခုလောလောဆယ်အခြေအနေပေါ်မူတည်ပြီးတော့သူတို့ထုတ်ထားတဲ့ပြဋ္ဌာန်းထားတဲ့ပညာတော့ရှိရင်ရှိလိမ့်မယ်အဲ့ဒီပြတ်ထန်းထားတဲ့ပညာကသူတို့ကိုပုံကန်တဲ့လူတွေပြန်နှိပ်စက်ခြင်းနဲ့အတွက်ကြောင့်ပြတ်ထန်းတဲ့ပညာဥပဒေတွေဖြစ်နိုင်တယ်ဆိုလိုတာကကျွန်တော်တို့မြန်မာနိုင်ငံမှာအခုချိန်ထုတ်နေတဲ့ Martial Law တွေကအစဒီပညာတွေဟာဒီ P2 တွေကိုဟိုထိန်းချုပ်ခြင်းနဲ့အတွက်ကြောင့်ထုတ်ထားတဲ့ပညာဖြစ်ပြီးတော့ပညာထုတ်သူရဲ့အကျိုးအမြတ်ကိုကြီးရှုပြီးတော့ထုတ်ထားခြင်းဖြစ်တယ်ဆိုလိုတာကဒီလူတွေမဆောင်ရှောက်နိုင်အောင်တမင်တကာလုပ်ပြီးတော့ဒီလူတွေကိုဖမ်းလို့ရအောင်ဥမာပြောချင်တာ Facebook မတုံးရဆိုတာမျိုးပေါ့ဆိုတော့ဒါအစိုးရကတည်တံ့တာလုပ်ထားတာဖြစ်တယ်ဒါကချွန်းချက်အနေနဲ့ကျွန်တော်ပြောချင်တယ်ဒါပေမဲ့ကျွန်တော်တို့တာမန်ကြည့်မယ်ဆိုရင်ပညာတော်10ပါးနဲ့ပညာဖျားပေးထားတဲ့ပညာတွေဟာလူတွေကိုဒုက္ခရောက်အောင်တမင်တကာဖန်တီးပြီးတော့ပေးထားတဲ့အကြောင်းအရာမဟုတ်ဘူးဆိုတာနားလည်သိချင်တယ်အဲ့ဒီလိုနားလည်ခြင်းဟာဖျားရဲ့အလိုတော်နဲ့ညီပြီးတော့အဲ့လိုနားမလည်ဘဲနဲ့ဒါဖျားကကျွန်တော်မဆောင်ရှောက်နိုင်မှန်းသိလို့တမင်တကာပေးတာပါလို့ပြောခြင်းဟာစာတမန်နဲ့လက်ွက်ဖြစ်တယ်เนาะဆိုတော့တနည်းအားဖြင့်ပြောမယ်ဆိုရင်ကျွန်တော်တို့ဒီဖယားသခင်ရဲ့ပရိညင်ထဲကနေအကျိုးအမြတ်ရအကြောင်းကိုတည်တည်ခံပေးဖို့အတွက်ကျွန်တော်တို့ကိုစီစစ်တဲ့အကြောင်းအရာပဲဖြစ်ပါတယ်ကျွန်တော်တို့ကိုကြာရှုံးအောင်လုပ်တာမဟုတ်ဘဲနဲ့ကျွန်တော်တို့အကျိုးအမြတ်ရှိအကြောင်းကိုကျွန်တော်တို့ကိုဖော်ပြပေးထားတာဖြစ်ပါတယ်လို့ကျွန်တော်ဒီနေ့မှာပြောပြခြင်းနဲ့ဆိုတော့ဒီညမှာကျွန်တော်ဥပုသ္စာဖြေကပြောထားတယ် The Lord touches upon every part of Israel's lifestyle. Israel ရဲ့နေထိုင်မှုဘဝပုံစံရဲ့အစိတ်အပိုင်းအားလုံးမှာဒီပညတ်တော်ကပါဝင်နေတယ်လို့ပြောတယ်ဆိုလိုတာကသူတို့ရဲ့စိုက်ပျိုးရေးမွေးမြူရေးသူတို့ရဲ့လူနေမှုအဆင့်အတန်းသူတို့ရဲ့ကိုယ်ခွယ်မှုသူတို့ရဲ့နေစဉ်အသက်ရှင်နေထိုင်မှုအားလုံးကိုဒီပညတ်တော်ကပြောထားတဲ့အကြောင်းအဲ့တော့ကျွန်တော်တို့ပညတ်တော်ပြောတဲ့အခါမှာကျွန်တော်နှုတ်ကပတော်ဝင်ခဲ့တဲ့လူကခွဲခြားထားတဲ့အကြောင်းအရာတွေကဒီ ceremonial law เนาะဒါဝိညာဉ်ထုံးဖွဲ့နဲ့ဆိုင်တဲ့ပညတ်ပြီးတော့ civil law ဒါ data data တရပညတ်ပြီးတော့ဘာရှိအောင်မလဲ health law ကျန်းမာရေးနဲ့ပတ်သက်တဲ့ပညတ်ပြီးတော့moral law ကျွန်တော်တို့အချင်းစာရိတ္တဆိုင်ရာဒါမှဖယားသခင်ရဲ့ပညတ်ဆိုတဲ့အကြောင်းအရာကျွန်တော်ခွဲထားတယ်ခွဲထားတဲ့အတွက်ကြောင့်ကျွန်တော်တို့နဲ့ဘာတွေနဲ့ direct ဆိုင်တယ်လဲဆိုတာကိုကျွန်တော်ပြန်ပြီးခွဲခြားလို့ရှိပါတယ်ဆိုလိုတာက civil law သူတို့ဒေသန္တရအုပ်ချုပ်ရေးနဲ့ပတ်သက်ပြီးတော့ဥပမာလူတစ်ယောက်ရဲ့တိုးကိုယူမြင့်လေးစားပြန်ယော်ရမယ်ဆိုတော့ကျွန်တော်နိုင်ငံမှာဒါပြတ်ထားလို့မရအောင်သူတို့ကျွန်တော်တို့မှာကိုပိုင်ဥပဒေရှိတယ်အဲ့ဒီဥပဒေတိုင်းတွားရတာပေါ့နော်ဆိုတော့ဒါပေမဲ့ဒီဥပဒေနဲ့ဒီအရာတွေအကုန်လုံးကသူတို့ရဲ့ကောင်းစားရေးအတွက်ဖခင်ကကျွန်တော်တို့ကိုခြံကာထားတာလူတွေကောင်းစားဖို့အတွက်ဖခင်ခြံကာထားတာဖြစ်တယ်အပြစ်ဒီခြံကာထားတာကိုခွာကျော်ပြီးတော့သွားမယ်ဆိုရင်တော့သူရဲ့ဒါလဲအကျိုးအပြစ်ရှိတယ်အဲ့ဒီအကျိုးအပြစ်ကိုကျွန်တော်တို့ခံရမှာပဲဖြစ်တယ်ဆိုတော့အပြစ်လို့တဲ့ consequence ပေါ့နော်ကျွန်တော်တို့ခံရမှာပဲဖြစ်ပါတယ်ဒါကြောင့်ဖခင်သခင်ကဒါကိုကျွန်တော်တို့ဖခင်သခင်ကဒီပညာချက်ကိုကျွန်တော်တို့ guideline အနေနဲ့ပေးထားပြီးတော့ဘယ်လို guideline မျိုးလဲဆိုတော့ဖယားနဲ့ပရိညင်ဖွဲ့ပြီးတဲ့လူတယောက်ယောက်ရဲ့အသက်တာတက်မှာသူရှောက်လိုင်းရမယ့် guideline အနေနဲ့ဖယားကပေးထားတာဖြစ်တဲ့အကြောင်းကိုကျွန်တော်တို့ဒီနေရာမှာသိသင့်နေရဖြစ်ပါတယ်ဒီတော့ကျွန်တော် Seventh Day Adventist အနေနဲ့ modern မှာဖယားသခင်ကပေးထားတဲ့ prophetic gifts ရထားတဲ့အသင်းတော်ထဲမှာ Allen G. White ရှိပါတယ်နော်ဒါတွေကျွန်တော်နည်းနည်းလေးမပြောခင်မှာကျွန်တော်စာလံကိုအရင်ဖတ်ပြခြင်းနဲ့တခုမြောက်သောစာလံပိုင်ငယ်နှစ်မှာတရားတော်နိုင်မွေလို့ယူတရားတော်ကိုနှိမ့်ညမပြတ်စင်ချင်အောင်မိတော်သူဒီမှာတရားတော်လို့ပြောပေမဲ့အင်္ဂလိပ်မှာကြည့်မယ်ဆိုရင် the law ပေါ့နော်ဆိုပညတ်တော်နိုင်မွေလို့ပြီးပညတ်တော်ကိုနှိမ့်ညမပြတ်စင်ချင်အောင်မိတော်သူဒီမင်္ဂလာရှိပညတ်တော်လို့ပြောပြရင်လဲ10ပါးလို့ပဲကျွန်တော်တတိယမှာဆိုလို့နော်ဒါ
ကျန်းစာတအုပ်လုံးလို့ပြောတယ်ဆိုရင်လည်းရတာအဲ့ဒါကြောင့်တရားတော်လို့ဘာသာပြန်ထားတာတော်တော်လေးကိုက်ညီတဲ့အကြောင်းအရာလို့ကျွန်တော်မြင်မိပါတယ်ဆိုတော့တရားတော်ဘုရားသခင်နှုတ်ကပတ်တရားတော်အแทမှာမွေ့လျော်ပြီးတော့တရားတော်ကိုနှိမ့်ညံ့မပြတ်စင်ခြင်းဘုရားရဲ့ပြည့်ညတ်တော်ကိုနှိမ့်ညံ့မပြတ်စင်ခြင်းအောက်မေ့ဖို့ပြောနေတာဖြစ်ပါတယ်အဲ့လိုစင်ခြင်းအောက်မေ့ခြင်းအပြင်မလုပ်မလဲဆိုတော့ကျွန်တော်တို့ဟာမတွားတဲ့မတွားတိုက်တဲ့အလုပ်မပြောတဲ့မပြောထိုက်တဲ့စကားနော်မနေတဲ့မနေထိုက်တဲ့နေရာမကြံတဲ့မကြံထိုက်တဲ့အကြံအစီတွေကျွန်တော်တို့အแทမှာမရှိဘဲနဲ့နှုတ်ကပတ်တရားတော်ကနေရာယူထားတဲ့အတွက်ကြောင့်ဖះအလိုတော်နဲ့ညီညီတဲ့အတွက်ကြောင့်ကျွန်တော်တို့ဟာလောကမှာကြောက်စရာလူတယောက်မှရှိမှာမဟုတ်တော့ဘာကြောင့်လဲဆိုတော့ကျွန်တော်တို့ဟာတရားအတဲ့အတိုင်းအသက်ရှင်တဲ့အတွက်ကြောင့်ဖြစ်ပါတယ်ဖះတည်ဆောက်ထားတဲ့ဒီသူ့ရဲ့ဇရိတကိုဖော်ပြနေတဲ့ပိညတ်တော်ဘယ်တော့မှမလဲဘူးဒီအတွက်ကြောင့်သူ့ရဲ့ပရိညင်နဲ့သူ့ရဲ့ပိညတ်ကိုကျွန်တော်တို့ခွဲခြားပြီးတော့နားလည်လို့မရဘဲနဲ့တွဲပြီးတော့နားလည်ရမယ်အကြောင်းအရာဖြစ်တယ်ဆိုတော့ advantage တွေအနေနဲ့ကျွန်တော်တို့သိထားဖို့လိုအပ်တာတစ်ခုကတော့ကျွန်တော်တို့အသင်းတော်ထဲမှာဒီမမဝိုက်ပေးထားတဲ့အကြံဉာဏ်ပေးချက်တွေအများကြီးရှိပါတယ်အထူးသဖြင့်ကျွန်တော်တို့ Adventist လောကမှာကျွန်တော်မြန်မာနိုင်ငံကအထူးသဖြင့် Adventist လောကထဲမှာမမဝိုက်ရဲ့စာပေတွေဖတ်တာတအားအားနဲ့တယ်ဘာကြောင့်ကျွန်တော်အဲ့လိုပြောလို့ရတယ်လဲဆိုတော့မဖတ်တဲ့အတွက်ကြောင့်မယုံဘူးဗျမယုံတဲ့အတွက်ကြောင့်မလိုက်ချင်ဘူးဘာကြောင့်ကျွန်တော်မယုံဘူးလို့ပြောတယ်လဲဆိုတော့ကျွန်တော်တို့ဖတ်ချင်တဲ့အပိုင်းဖြစ်တဲ့ဥပမာဒီဒါ Conflict Series တွေဖတ်ကောင်းဖတ်လိုက်မယ်နော်ဒါနောက်ဆုံးတော့နေ့ရက်များကြောင့်ဖတ်ကောင်းဖတ်လိုက်မယ်ဒါပေမဲ့လဲဝမ်းနည်းစရာကောင်းတာတစ်ဖက်မှာဆိုရင်နော်ဒီအကြောင်းအရာတွေကိုမဖတ်တဲ့အတွက်ကြောင့်ဥပမာတက်တက်လွတ်နေဖို့အတွက်တက်တက်လွတ်စားဖို့အတွက်တွင်တင်ချက်တွေတအားအားနေတယ်ကျွန်တော်ကအစားပေါ့နော်ဒါပေမဲ့ကျွန်တော်တို့တက်တက်လွတ်စားတာကြာပါပြီ1996ပဲတက်တက်လွတ်စားထားတယ်ဆိုတော့နှုတ်ကပတ်တော်ဝေငှတဲ့လူတွေကနော်ဒါတွေကိုကျွန်တော်အသက်တာမှာလိုက်ရှောက်ဖို့အများကြီးရှိတယ်။နော်တက်တက်လို့ဥပမာတစ်ခုအနေနဲ့ပေးထားတာဖြစ်တယ်။နော်ကျွန်တော်တို့ကတက်တက်လို့အစိမ်းရောက်ဖို့နေနေတာတာမတန့်ရှင်းတဲ့အစားအစာနဲ့တန့်ရှင်းတဲ့အစားအစာကြားထဲမှာလက်ဝိထိုးနေတော့နှစ်ပန်းတက်နေတော့အခြေအနေမှာရှိနေတဲ့ဆရာတချို့ရှိတယ်ဆိုတော့ oneness ရတွေ့ရတယ်။အဲ့ဒီအတွက်ကြောင့်ကျွန်တော်တို့ဒီ scene တွေကလာနာတွေထားထားခြင်းဟာဘယ်သူအကျိုးလဲဆိုတဲ့အခါမှာအဲ့ဒီလူရဲ့အကျိုးပဲဖြစ်နေတယ်အဲ့ဒါကိုနားမလဲတဲ့အတွက်ကြောင့်သူ့ကိုချုပ်ချဲကောင်းလားဆိုတဲ့ခံယူချက်နဲ့ပိညက်ကိုဆန့်ကျင်ပြီးမြင်လာတဲ့အခါမှာအဲ့ဒီလူရဲ့တက်တာမှာရတဲ့ရထိုက်တော့ကောင်းကြီးမင်္ဂလာမြောက်များစွာလွဲချော်နေတွေ့ရတယ်။ယောမ9:30ထဲမှာတစ်ဖက်မှာပေါ့နော်။အဘဲကြောင့်မမိကြတဲ့ယုံကြည်ခြင်းအဖြစ်မလိုက်ပိညက်တရားချင်းအဖြစ်လိုက်ကြတည်းတခါလေကျွန်တော်တို့ပိညက်ကိုပြောလို့တဲ့အခါမှာဘာပြဿနာရှိနိုင်တယ်လဲဆိုတဲ့အခါမှာပြညတ်တော်လိုက်လျှောက်ခြင်းအဖြစ်ဖရာရဲ့မျက်နှာသာလာရှာကြတယ်ရှာမိတတ်ကြတယ်အလူလူနေရှာမိတတ်ကြတယ်ပြညတ်တော်မလိုက်လျှောက်နိုင်တော့ဘူးဆိုရင်အာငါဟာဖရာရှင်မှာမတင့်တယ်တော့ဘူးဆိုတဲ့ခံယူချက်ရှိတယ်ဆိုလိုတာကပြညတ်တော်လိုက်လျှောက်နိုင်တယ်သူကဖရာရှင်မှာတင့်တယ်တယ်ပေါ့ no ဖရာရဲ့မျက်နှာသာရခြင်းဖရာရဲ့ကျေးဇူးတော်ခံခြင်းဟာကျွန်တော်တို့ရဲ့ဆောင်းလျှောက်နိုင်ခြင်းနဲ့ကျင့်နိုင်ခြင်းကြောင့်မဟုတ်ဘူးအဲ့ဒီအပေါ်မှာမပေးစထားဘူးဘုရားသခင်မျက်နှာသာဖြောင့်မတ်ခြင်းနဲ့ဘုရားသခင်ရဲ့ကယ်တင်ခြင်းခွင့်လွှတ်ခြင်းဟာကျွန်တော်တို့ရဲ့ကျင့်ဆောင်ခြင်းပေါ်မှာမမူတည်ဘူးမယက်တည်ဘူးဆိုတာကျွန်တော်နားလည်စေချင်တယ်အဲ့ဒီလို့ဆိုရင်ဒါဘုရားရဲ့ပညတ်ချက်တွေမလိုဘူးလားဆိုတော့မဟုတ်ဘူးလိုအပ်တယ်အဲ့ဒီနှစ်ခုကနော်ရှင်းပြရလဲခက်တယ်နားလည်ရလဲခက်တယ်မနားလည်ချင်ဘူးဆိုရင်ပေါ့နော်နားလေချင်းတော့လွယ်လွယ်လေးပဲဖြစ်ပါတယ်လို့เนาะပြောချင်ပါတယ်ဗုဒ္ဓဟူးနေ့ဆက်သွားမယ်ကျွန်တော်အချိန်တော်တော်လေးနှောင့်သွားပြီဖြစ်တယ်ဘုရားသခင်ပြပညတ်တည်မြဲခြင်း the stability of the God's law ပေါ့เนาะဆိုတော့ဒါကျွန်တော်ကဘုရားသခင်ဘုရားပညတ်ဤတည်မြဲခြင်းလို့ကျွန်တော်ဘာသာပြန်ထားတယ်ဟုတ်ကဲ့ပညတ်တရားဤတည်မြဲခြင်းမဟုတ်ပဲねဟုတ်တယ်ဘုရားရဲ့ဘုရားသခင်ဘုရားပညတ်ဤတည်မြဲခြင်းပေါ့เนาะဘုရားဤတည်မြဲခြင်းမဟုတ်ပဲねဘုရားပညတ်ဤတည်မြဲခြင်းဖြစ်တယ်ဆိုတော့ဒီညမှာအဓိကဒီမှာရှင်းပြချင်တာတော့ပိညတ်တရားရဲ့ရည်ရွယ်ချက်ကိုရှင်းပြချင်တာဖြစ်ပါတယ်။ဘုရားသခင်ကပိညတ်ကိုပေးလိုက်ချင်သူ့ရဲ့စန္ဒကိုပြလိုက်ခြင်းဖြစ်တယ်။ဆိုလိုတာကဘုရားသခင်ရဲ့စန္ဒဟာဘုရားသခင်ရဲ့ကိုကျင့်တရားဖြစ်တယ်။ဘုရားကိုကျင့်တရားနဲ့ဘုရားစန္ဒကိုကျွန်တော်ခွဲခြားလို့မရဘူး။ကျွန်တော်ဥပမာအရင်တုန်းကသုံးခဲ့ဘူးတဲ့အကြောင်းအရာတစ်ခုရှိတယ်။ဥပမာဦးနေဝင်အိမ်ဆောင်ဆိုရဦးနေဝင်တက်လာတဲ့အချိန်မှာသူပထမဆုံးပြတ်ထန်းလိုက်တဲ့ပညတ်ကဥပရိကပါလဲဆိုတော့အမဲတတ်ခွင့်ရှိတဲ့အကြောင်းဖြစ်တယ်။ဘာကြောင့်သူဒီလိုပြတ်ထန်းတယ်လဲဆိုတော့သူ့အရင်တုန်းကဦးနုတက်တဲ့အချိန်မှာဦးနုကပါလို့တယ်လဲဆိုတော့
เนาะอเมมตัยยะสออเมธามะยาวยาวอเมธาตัดชิ้นหาตัวบาตาพุทธบาตาไกลชายเนี่ยดูเตียไปได้จ้ะอเมตัดชิ้นก็ตัวอามะไปอามะไปแล้วตัวอุซูตูผิดละในอาคามาอุชุตูผิดละในอาคามาตูก็ดีอุบริโกปะทานะสอดีနိုင်ငံကိုနိုင်ငံဦးဆောင်တယောက်တဦးရဲ့စိတ်နေသဘောထားဆန်တာဟာသူထုတ်ထားတဲ့ပင်ညက်ဥပရေရောင်ပြန်ဟတ်တယ်ဆိုတာတွေ့ရတယ်အဲ့ဒီအတွက်ကြောင့်ဦးနူးထုတ်ထားတဲ့ဥပရေမှာအသားမတရအမဲမပေါ်ရပါတော့အဲ့ဆိုတော့အမဲပေါ်ခြင်းဟာတရားမဝင်တဲ့လုပ်ငန်းဖြစ်သွားပြီဒါပေမဲ့ဘိုးချုပ်နေဝင်တက်လာတဲ့အခါမှာသူပထမဆုံးပြတ်ထားတဲ့ဒီဥပရေကအမဲတက်ရမယ်အမဲတက်ခွင့်ရှိတဲ့အကြောင်းဆိုခွင့်ပြုလိုက်တယ်အော်ဦးနုပြန်တက်လာတော့ချက်ချင်းပြန်ပြင်လိုက်တာကအမဲမတက်ရဖြစ်သွားပြန်ရောဆိုလိုတာကဥပရေပြဋ္ဌာန်းသောသူရဲ့စိတ်နေသဘောထားနဲ့စန္ဒဟာသူပြဋ္ဌာန်းတဲ့ဥပရေနဲ့ညီမျှတယ်ဆိုတာတွေ့ရတယ်ခွဲလို့မရဘူးဒီလိုပဲနော်ဖယားသခင်ရဲ့ကိုကျင့်တရားစန္ဒဟာသူပေးထားတဲ့ပညာနဲ့ပဲတော့အခါမှာဆန့်ကျင်ဖက်မဖြစ်ဘူး။တနည်းအားဖြင့်ပြောမယ်ဆိုရင်အမြဲတမ်းတွန်တွဲလေးရှိတယ်ဆိုတာကိုဖော်ပြတယ်။ဒီတော့ဖယားသခင်ဟာဖယားရာထူးမှာထိုင်နေသေးသလား။နော်ဒီမိခိုးမေးရတာတော့အာနာဆရာကောင်းတာပေါ့။ဖယားဟာဖယားဖြစ်နေတော့မှဖြစ်တယ်။ဒါဆိုရင်ဖယားရဲ့စန္ဒတော်နဲ့ဖယားရဲ့low in check low in low အချက်တွေဒါမှမဟုတ်ဖယားရဲ့ low အချက်လို့ပြောတာတဲ့ဖယားရဲ့ဖြစ်စေခြင်းတဲ့အရာကဒီနေ့အဲ့ဒီဖယားရဲ့ဖြစ်စေခြင်းတဲ့အရာဖြစ်တဲ့ပညာကရှိနေသေးသလားဆိုတော့မလခိ36ထဲမှာငါသည်ထာဝရဖယားဖြစ်ပြောင်းလဲခြင်းမရှိဖယားကမပြောင်းလဲဘူးလို့ပြောတယ်တင်းနဲ့ကျွန်တော်ဟာပြောင်းလဲတယ်เนาะကျွန်တော်အရင်တုန်းကเนาะကျွန်တော်အပိုက်ဟာမပူဘူးအခုဘိုက်ကပူချင်လာတယ်နော်ကျွန်တော်အရင်တုန်းကနဖူးကအဲ့လောက်မပြောင်းဘူးဒါပေမဲ့ကျွန်တော်နဲ့အတူတူကျွန်တော်စပင်တွေကကြာကြာမနေဒီကောင်းဒီနောက်ပိုင်းဆိုရင်ပြောင်းပြောင်းပြောင်းလာတယ်နော်ဆူလူရာကကျွန်တော်တို့ဟာအချိန်နဲ့အချိန်ပေါ်မူတည်ပြီးကျွန်တော်တို့ပြောင်းလဲနေတဲ့လူတွေဖြစ်တယ်ကျွန်တော်တို့အဲ့ရေးပြက်ရေးမျက်လေးမျက်စိခွတ်တယ်မဲလာတယ်မဟုတ်လားမနစ်စာမစားသေးဘူးဆိုရင်စိတ်ဆိုးလာတာမြန်တယ်နော်နေနေလေးဘိုက်ဝါပြန်ဘိုက်ဝါပြန်တယ်ဆိုရင်တော့တမျိုးအဲ့ဒါကြောင့်ကျွန်တော်တို့အိမ်မှာပြတ်ထန်းတဲ့စီကန်းတွေဒါသမီးတွေကိုပြတ်ထန်းတဲ့စီကန်းတွေအဖေစိတ်ချမ်းသာနေတယ်ဆိုရင်အရင်တုန်းကဟာဖုန်းမကြည့်နဲ့အဖေစိတ်ချမ်းသာတဲ့အချိန်အမေစိတ်ချမ်းသာတဲ့အချိန်ဖုန်းကြည့်တာပြဿနာမရှိဘူး။အော်စိတ်လေးနဲ့ချမ်းလာပြီအလုပ်တွေအဆင်မပြေဘူးတနေရာမှာပြောခံလိုက်ရတယ်တခခုစိတ်ပြက်လာတယ်ဆိုရင်အိမ်ရောက်ရင်ကြည့်လိုက်တာနော်အရင်တုန်းကတခုခုဥပမာကလေးကစပွဲပေါ်မှာ6လောက်တင်တာအရင်တော့ကမမမပြောဘူးဒါပေမဲ့ကြည်လိုက်တဲ့အချိန်မှာအရင်စိတ်ဆိုးတယ်ဘာဖြစ်လို့အဲ့လိုစပွဲပေါ်မှာတင်ရလဲဟာအကုန်လုံးပပ်ချလဲပြီးတော့တယောက်ပြီးတယောက်เนาะကျွန်တော်ဘီလက်သွားထိုးနေတတ်တယ်ဘာကြောင့်လဲကျွန်တော်တို့ဟာပြောင်းလဲတဲ့လူတွေဖြစ်တယ်ဒါပေမဲ့ကျွန်တော်တို့ဖယားကမပြောင်းလဲတဲ့အတွက်ကြောင့်သူ့ရဲ့ဇကားတော်လည်းမပြောင်းလဲဘူးသူ့ရဲ့အလိုတော်လည်းမပြောင်းလဲဘူးသူ့ရဲ့ပညာတရားလည်းမပြောင်းလဲဘူးတနည်းအားဖြင့်ပြောမယ်ဆိုပညာတရားဟာတည်မြဲတယ်ဘာကြောင့်လဲဖယားမှမပြောင်းလဲတာကိုຢາກົກຕິດເສັກຄົນແດມາທູອະບະດີຢື້ຍໍຕັ້ງຍິງຈင်းມະຊິປ້ອງແລ່ຈင်းອ້າຍແນ່ກິນລົດດໍຫມູອີຈັນເຮົາພະຍາອະບະດີຢູ່ໂຕພະຍາປ້ອງແລ່ຈင်းແນ່ກິນລົດແດຫີບຽ73 8ແທ້ມາລະຢີຊູຄຣິດທີ່ມະນິຍະນິນອງກາລະອະເສມອະເມຍມາປ້ອງແລ່ມາປ້ອງມາແລ່ຫນີດໍຫມູອີເນາະຍັງແຮງກະບໍດາຫင်းລູແບບໍຕຸມຍາຕຈင်းສໍລະຢີຊູຄຣິດປ້ອງແລ່ຈင်းມະຊິປ້ອງແລ່ຈင်းມະຊິအာသူတို့ဟင်းမပြောင်းလဲလို့အဲ့ဒါကိုလိုက်ဆိုကြတယ်ဒါဆိုနောက်ဆရာတော့မဟုတ်ပါဘူးဒါပေမဲ့လေကျွန်တော်ပြောချင်တာကဖယားဟာမပြောင်းလဲပါဘူးအဲ့ဒီအတွက်သူ့ရဲ့ဇကားတော့လည်းပြောင်းလဲခြင်းမရှိပါဘူးဆိုတော့အဲ့ဒါကြောင့်ဘာဖြစ်လို့ဖယားကိုပြောင်းလဲခြင်းကြရလဲလူတွေကကျွန်တော်ဒီဟာတင်နေခြင်းဟာလူတချို့ကသူ့ရဲ့ပြင်းညက်တော့ပြောင်းလဲပြီနော်သူ့ရဲ့ပြင်းညက်တော့ဟာမြစ်တာဖြစ်သွားပြီငါတင်တို့ကိုချစ်တည်နီးသူတင်တို့အချင်းချင်းချစ်ကြလို့ဖယားပြင်းညက်ကပြောင်းလဲပြီပညာတော်ဆေဘာကနေချစ်ချင်းမြတ်တာကိုပြောင်းလဲပြီးလို့တလွဲထင်တတ်ကြတာဖြစ်တယ်ဖះမပြောင်းလဲပါဘူးเนาะသူမြတ်တာလည်းမပြောင်းလဲဘူးဟိုကဟိုဒီပရိညာဟောင်းကာလမှာလည်းဖះရဲ့ပညာတော်ဟာချစ်ချင်းမြတ်တာပဲဖြစ်ပါတယ်ဆိုတာနားလည်သိချင်းပါတယ်ဒီတော့ဒီထက်မှာဒီညမှာဝဲလ်တဲဘစ်ရဲ့ပြောထားတဲ့စကားရှိတယ်
The law is the most stable things in the universe. Satchawala. No, Satchawala the Queen Loma so ye payataki pinya doha. The most stable. A kaima song a ti mye song do aya pidelo piovare. Then do a universe the cool on a pop ya do ye kaucha and yashi by not the chube you had that the jowly way you had a pit. So ubosabi tema ko lo bar. So universe na shin bi pyo de kha ma chano ba bi ba twa pye bi lo tadi ya le so che ri ko chi phaya pinyet twi phaya ye tabo taba wa ri phaya ye au so chin ni pyaung lai me so yin chano universe ma no ni dai tu ye pat lan chao paw ma pat pi lo twa ni de a ya ri a kong long wa lan lwe bi bo phaya ga be do ma ma pyaung lai de twa chao universe tae ma twi ya de Necacheri, aloha, tu lane tu amyedan tuane. You know, a letuare, a cool letuare, noun letu ome, patongle, edago panzendo, a sheham, mapion letter to jump peter. Edu jump general, paya the king, o general. Goza polo, adebia, to do leap your yam, payao, goza polo, ade, payao, yon polo, ade, genomania, Greek sate, no. The air so re sagaloma no iota subscribe ma pa la u ma pa la de kha cha lo chano sia ga chano lo me de bya no di ha ga tu ye case ga ba le lo me de kha cha chano nominative phit de lo pyo lai de so ro da ro he bye ti ne lo bye ti ma bo no so ro sia ga nominative ma hoh bu de dative phit de lo pyo lai da mae dative so de case ma so a mye dan tu ye iota subscribe ba ya me le damit ni ma pa la bu ya ma pa la lo chana sia o pyan me de sia ye iota subscribe ma pa la lo pyo de a kha ma ji de no a ma myin ta tha de de a hi myin ma a iota subscribe pyaung ni lo de trust me ya no ngao yo the trust your teacher lo pyo de ni sia o yong san ma lo pyo de so chana so shet le sait le ma kaung a do chana chana lo phaya o yong phu lo wa de ya phaya ga tu pinyet tha tha le tu ma pyaung le bu phaya le ma pyaung le phaya ma mya ma do ma ma ba phaya ga phaya o chana lo ko sa phu lo wa de so da ko chana pyo pya chin la di lo tu ye san da tu ye pinyet do ha ta khu de phit de ma pyaung le bu so da tu lo na khu sa long ko khwe lo ma ya phaya ga tu phit chin na ta myo chana lo pya tha na ta myo phit ma la no no ma phit bu no u ni win bu chou ni win no unu tu ro ri san da ne tu ro ye pya than tha de upari atu tu be phit de lo myo be phaya ga le tu phit chin da ta myo tu pya than da ta myo be do ma ma lout bu so da chano na le sei chin ne pi ro yong le yong ji sei chin ne bya no salan 40 ange 8 ma chano yi phaya thakin ko ro yi alu ko saung ya nai chano ri a ya wa mya ba ko ro yi alu ko ro yi alu ga ba le phaya ye pi nyat do be phit ba de so da chano ro na le sei chin ne ကိုယ်တော်ဤတရားဒီလဲကျွန်တော်ထန်နှလုံးသားထဲမှာရှိပါတယ်ဒီမှာတရားကိုလဲကျွန်တော်ဟိုက်လိုက်လို့ရပါပြီတရားကဖျားရဲ့ပညာတော်ကိုပြောတာဖြစ်တယ်ဆိုတော့တနည်းအားဖြင့်တူချုံပြောရမယ်ဆိုဖျားသခင်ပညာတော်ဆယ်ပါးဖြစ်စေပညာတော်ဟာဆိုရင်ကျွန်တော်တို့ကိုအပြစ်ငရဲထဲကနေကယ်ထုတ်ဖို့မဟုတ်ဘူးပြီးတော့ကျွန်တော်တို့ကယ်တင်ခြင်းပေးဖို့မဟုတ်ဘူးကျွန်တော်တို့ကိုဖြောင့်မတ်ခြင်းပေးဖို့မ
ဖျားသခင်ကိုတာ၍တီးဖို့ဖြစ်တယ်သူ့ရဲ့ချစ်ချင်းတွေကိုတီးဖို့ဖြစ်တယ်ပြီးတော့သူ့ကိုသူအသက်ရှင်တဲ့အတိုင်းလိုက်ပြီးအသက်ရှင်ဖို့ imitate ပေါ့နော်သူတူယူဖို့ဖြစ်တယ်ဆိုတာပေါ်ပြတယ်တနည်းအားဖြင့်ပြောမယ်ဆိုရင်ပညာတော်ဆရာပါတိတ်ကနေလေးတည်းမှာဖျားကိုဘလို့ချစ်ပါဆိုတာပေါ်ပြထားတာဖြစ်တယ်ငါးကနေ30မှာလူလူချင်းဘလို့ချစ်ပါဆိုတာပေါ်ပြထားတာဖြစ်တယ်ဒါရီအားလုံးကဖယားဟာဘယ်လိုပုပ်ကိုဘယ်လိုကိုကျင့်စရိုက်နဲ့အသက်ရှင်တဲ့ဖယားဖြစ်တယ်လဲဆိုတာဒီပြညတ်တော်ဆဲပါပေါ်ပြတယ်။ဒီတော့ဖယားရဲ့သဘောတဘာဝကကြီးတဲ့သူကိုယိုတည်ဖို့တုံတင်ထားတယ်နော်ကျန်းစာကနော်အဲ့ဒါ culture မဟုတ်ဘူးနော်အဲ့အမေရိကရောက်နေတဲ့လူတွေကျွန်တော်ပြောချင်တယ်။မိဘအသက်18နှစ်ပြည့်တဲ့မိဘဖြစ်စေကလေးတွေဖြစ်စေကလေးက right ရှိတယ်မိဘကလေးတိုင်းက right ရှိတယ်အသက်18နှစ်ပြည့်ပြီဆိုကိုယ့်ဆရာကိုလည်းဆရာလူယိုတေဖို့ ਨੇ အသက်ကြီးတဲ့လူလည်းအသက်ကြီးတဲ့လူကိုယိုတေဖို့เนาะကျွန်တော်တို့အရှိပိုင်းရဲ့ culture ကတို့အနောက်ပိုင်းမှာဒါ culture အနေနဲ့မြင်ပြီးတော့အသက်ကြီးတဲ့လူကိုလည်း
ဒန်းတူလို့ဆက်ဆံတဲ့လူအခွင့်အရေးကပြတ်ထားတဲ့အတွက်ကြောင့်မိဘကိုလည်းလူတယောက်လိုပဲဆက်ဆံလာခြင်းဟာနှုတ်ကပတ်တော်နဲ့ဆန့်ကျင်တယ်ဖယားသခင်ကတော့တော့မိဘကိုယူသေးဆိုတာပြုတ်ဖို့ဆိုလိုတာကဖယားသဘောတဘာဝကကောင်းကင်မှာလည်းမိဘသည်ဟူသောဖယားသခင်ကိုယူသေးရတယ်ဒန်းတူသွားဆက်ဆံလို့မရဘူးအဲ့တော့တခါလေကျွန်တော်တို့ဖယားရှိခိုးတဲ့အခါမှာဖယားကိုမိတ်ဆွေအနေနဲ့ကျွန်တော်တို့စဉ်းစားတဲ့အခါမှာเนาะဖယားကိုကျွန်တော်တို့ယူတည်ခြင်းပြက်ကွက်တတ်ကြတယ်ဖယားကဖယားပဲဖြစ်တယ်။ဖန်ဆင်းရှင်ဖယားဖြစ်တယ်လို့ကျွန်တော်တို့ရဲ့ဖယားလည်းဖြစ်တယ်။เนาะမိတ်ဆွေဖြစ်နိုင်တယ်ဒါပေမဲ့မိတ်ဆွေဖြစ်တယ်လို့ပြောတဲ့အခါမှာကျွန်တော်ယင်ဖွင့်လို့ရတယ်ကြောက်ပြီးတော့เนาะဟိုစိမ့်နေဖို့မဟုတ်ပဲယင်ဖွင့်လို့ရတာကိုပြောတာဖြစ်တယ်။ဒါပေမဲ့ဖယားကဖယားပဲဖြစ်တယ်ကျွန်တော်တို့ယူတည်ရမှာဖြစ်တယ်။ဒီသဘောတရားတွေကိုဖယားကသူ့ရဲ့ပြညတ်တော်ထဲမှာထည့်ထားတယ်အဲ့ဒါကြောင့်ကျွန်တော်တို့ပရိငင်ဖွဲ့လိုက်တိုင်းဖွဲ့လိုက်တိုင်းမှာဒီပြည့်ညတရားလိုက်လျှောက်ခြင်းနဲ့စိတ်မရှိဘူးမလိုက်လျှောက်ခြင်းဘူးဆိုရင်တော့အာမုခိုင်းတုံးငယ်တုံးနဲ့မလူနှစ်ဦးဒီသဘောမတူရင်ပေါင်းဖော်ရခရီးသွားနိုင်တယ်လို့ကျွန်တော်တစ်ဖက်မှာဖယားကပရိငင်ဖွဲ့ထားတယ်ကျွန်တော်တို့တစ်ဖက်မှာပရိငင်ဖွဲ့မဲ့လူတွေဖြစ်တယ်ကျွန်တော်တို့ဒီမှာလက်မမထိုးခြင်းဘူးဆိုရင်ကျွန်တော်တို့လမ်းသွားလို့ဆက်သွားလို့ရမှာလားကျွန်တော်တို့ဖက်ကနေလိုက်လျှောက်ရမယ့်အကြောင်းရောကျွန်တော်လိုက်မလျှောက်ခြင်းဘူးဆိုကျွန်တော်ဆက်သွားလို့ရမှာလားကျွန်တော်ခုနအစကတော့ပြောပြီး Facebook ဖြွင့်ဖြွင့်ဖြွင့် Google Gmail ဖြွင့်ဖြွင့် term and condition ဆိုတာရှိတယ်အဲ့ဒါကိုကျွန်တော်သဘောတူလိုက်ပြီဒါပေမဲ့ကျွန်တော်တို့ဖက်ကနေဒါကို like နာဖို့အတွက်ပြက်ကွက်နေတယ်เนาะကျွန်တော်တို့ Facebook မှာမတင်တင်တဲ့ဟာတွေတင်တယ် comment မပေးတင်တဲ့ comment စကလုံးတုံးတုံးနေတုံးနေဆိုရင်ဒါကသူတို့ရဲ့ term and condition ကထိခိုက်လာပြီးကျွန်တော်တို့ဖြတ်မှာပဲဒီတော့ကျွန်တော်တို့ဖက်ကသဘောမတူဘူးမလိုက်လျှောက်ဘူးဆိုရင်ဘယ်လိုဖြစ်သွားနိုင်တယ်လဲသူတို့ဖက်ကဖြတ်မှာပဲเนาะဒီလိုပဲကျွန်တော်တို့ဖယားတခင်နဲ့ပရိညင်ဖွဲ့တဲ့အခါမှာဒါပရိညင်ဆိုတာကျွန်တော်တို့ရဲ့မိတ္တာ relationship ဆက်နွယ်မှုဖြစ်တယ်အဲ့ဒီဆက်နွယ်မှုကဘယ်အပေါ်မှာမူတည်တာလဲတဦးနဲ့တဦးဒီသဘောတူညီမှုအပေါ်မှာရှိတယ်အဲ့ဒီသဘောတူညီမှုဆိုတာဘာလဲဒါနှစ်ဖက်စလုံးတစ်ခုခုကိုသဘောတူရမယ်ဆိုတဲ့သဘောမျိုး harmony ဖြစ်တာကိုပြောတာဖြစ်တယ်ဒီတော့သူဟာကျွန်တော်တို့ရဲ့ဖန်ဆင်းရှင်မကကိုကျွန်တော်တို့အုပ်စိုးတော်သူဖြစ်တယ်ဆိုတာအမြဲတမ်းနားလည်စေချင်တယ်ဒီတော့ကျွန်တော်ပတ်ဝန်းကျင်မှာကြည်လိုက်မယ်ဆိုရင်ပြည့်ညတ်ကိုမလိုက်ရှောက်ဥပဒေကိုမလိုက်ရှောက်တဲ့လူတွေဘာဖြစ်တယ်လဲတတ်ဖြတ်နေကြတယ်မဟုတ်လားမြန်မာနိုင်ငံမှာကြည်ကိုပြတဲ့ပြတ်ထားတဲ့ဥပပြည့်ညတ်ကိုလိုက်မရှောက်ဘူးဥပဒေကိုလိုက်မရှောက်တဲ့အခါမှာဥပဒေမရှိတဲ့အခါမှာဘလို့ဖြစ်တယ်လဲပရမ္ပရာဖြစ်တယ်မဟုတ်လားတတ်ချင်တဲ့လူတတ်ဖမ်းချင်တဲ့လူဖမ်းစစ်ချင်တဲ့လူစစ်ရိုက်ချင်တဲ့လူရိုက်ငွေတင်းချင်တဲ့လူတင်းလူချင်းတဲ့လူလူအဲ့လိုဖြစ်နေတာဘာကြောင့်လဲပြညတ်တော်မရှိလို့အဲ့ဒါကြောင့်ပြညတ်တော်မလိုဘူးပြညတ်တော်ကျွန်တော်တို့အတွက်မဟုတ်ဘူးဆောင်းလျှောက်လဲဆောင်းလျှောက်နိုင်မှာမဟုတ်ပါဘူးဆိုတော့အကြောင်းပြချက်ပေးပြီးတော့မဆောင်းလျှောက်ဖို့တွန့်တင်ခြင်းဟာ lawlessness ပြညတ်ပရမ္ပတာနေခြင်းဖြစ်ပါတယ်ဆိုတာကျွန်တော်တို့ပြောပြချက်တယ်ကောင်းကင်မှာဒီပြညတ်ကိုဆန့်ကျင်တဲ့လူတွေကကောင်းကင်သမန်တွေကအနင်ထုတ်ခြင်းခံရတယ်ဆိုတာကိုဘယ်သောအခါမှမမိစေခြင်းဘူးဒီတော့ကျွန်တော်တို့ရောအခုဘုရားသခင်ကပြည့်ညတ်တော်တည်မြဲခြင်းကိုယုံကြည်ရလားဘုရားသခင်ကတည်မြဲတယ်ဒီလိုပဲသူရဲ့စကားတော်တရားတော်ဟာလည်းတည်မြဲတယ်ဟောကောင်းကင်မှာเนาะကောင်းကင်နဲ့မြည်ကြီးမတည်တော့လဲငါစကားတည်မြဲတယ်လို့ဘုရားပြောထားတယ်ကောင်းကင်မှာလည်းဒီပြည့်ညတ်ဟာရှိအောင်မှာဖြစ်တယ်ဂျာဒဘရီနေ့အကယ်၍ if ဆိုတဲ့ကောင်းစဉ်ကျွန်တော်ဆက်သွားမှာဖြစ်ပါတယ်ဆိုတော့ဒီနေရာမှာအထူးပြောချင်တဲ့အကြောင်းအရာကတော့ပြည့်ညတ်တော်ကိုဆောက်ရှောက်ပါလို့ပြောချင်တာပဲဖြစ်ပါတယ်။နော်အကယ်၍ဆိုတော့ဒီကြံချက်တွေအထဲမှာကျွန်တော်ကြည့်လိုက်တဲ့အခါမှာဆိုတော့ဘုရားသခင်ရဲ့ပြည့်ညတ်တော်ကိုဆောက်ရှောက်ရမယ်။ဒါပေမဲ့လည်းကျမ်းစာထဲမှာဖော်ပြထားတာနော်ဆောက်ရှောက် law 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 ဆိုတဲ့စကားလုံးတွေတုံးတာ။ law ဆိုတဲ့စကားလုံးက imperative ပေါ့နော်။ဟောစေခိုင်းတာပေါ့။အသေးရဲ့ရွေးချယ်မှုမပါဘူးစေခိုင်းတဲ့သဘောမျိုးဖြစ်တယ်။ယန္တူကိုချစ် law နော်ကိုယ်နဲ့ဆက်ဆိုင်တဲ့သူကိုကိုယ်နဲ့အမျှချစ် law ဒီဖျားသခင်ထားရတာဖျားကိုစိတ်တလုံးကျွေးမြညာဆွမ်းရှိတဲ့မြတ်အဆွမ်းတတိရှိတဲ့မြတ်နဲ့ချစ် law တွေဖြစ်တယ်ဒါပေမဲ့ law လို့ပြောပေမဲ့လဲပရိညင်ဖွင့်ထားတဲ့လူတွေတော့ပဲ law ဖြစ်တာပရိညင်မဖွင့်ခင်တုန်းက law မဟုတ်ဘူးဗျเนาะအဲ့ဒါနားလည်စေချင်တယ်အဲ့ဒီအတွက်ကြောင့်ဒီ law လို့ပြောပေမဲ့လဲသူ့ရဲ့စကားတော်ကိုတေချာနားထောင်တဲ့အခါမှာအဲ့ဒီ law အแทမှာပဲလားထောင်ခြင်းရတယ်မနားထောင်ခြင်းရတယ်ဆိုတဲ့သဘောမျိုးကိုကျွန်တော်တွေ့ရတယ်ဆိုတော့တနည်းအားဖြင့်ပြောမယ်ဆိုရင်ဘုရားသခင်ရဲ့ပရိညင်ကောင်းကြီးဟာဆိုရင်ကျွန်တော်တို့ဖယားစကားနားထောင်မှပဲဖယားကဘေးကိုပေးရမယ်ဆိုတဲ့သဘောမျိုးမဟုတ်ဘူးဆိုတာလည်းတစ်ဖက်မှာနားလည်စေချင်တယ်အဲ့တော့ကြောင့်ကျွန်တော်လှည့်ပြီးပြောရမယ်ဆိုရင်လူတချို့ကပြောတယ်ကဲတင်ချင်းရဖို့ကတော့ဖယားကကျွန်တော်တို့ပေးထားတာဖြစ်တယ်
ဒါပေမဲ့လည်းမြေကြီးကောင်းကြီးရချင်တယ်ဆိုရင်တော့ဖယားရဲ့ပရိညင်ကိုစောင့်ရှောက်ရမယ်လို့ပြောတယ်။အာတနည်းအားဖြင့်ပရိယဖယားရဲ့ပညတ်တော်တွေကိုစောင့်ရှောက်ရမယ်။ပညတ်တော်တွေမစောင့်ရှောက်ဘူးဆိုရင်တော့တင်ကဲအာကောင်းကြီးမြေကြီးကောင်းကြီးတော့ရမှာမဟုတ်ဘူး။ဒါပေမဲ့ကဲတင်ချင်းတော့ဆုံးရှုံးမှာမဟုတ်ဘူးဆိုတော့တွန့်တင်ချက်တွေရှိတယ်။ဒီမှာမာယွန်းတဲ့တွန့်တင်ချက်ဖြစ်တယ်။အာစောင့်ရှောက်ခြင်းရတယ်မစောင့်ရှောက်ခြင်းရတယ်ဆိုတဲ့ဟာတော့မှန်တယ်။ဒါပေမဲ့မဆောင်လျှောက်ဘူးဆိုရင်ကဲတင်ချင်းဆက်ရနေပြီးတော့เนาะကောင်းကြီးတော့မရဘူးဆိုတော့တုန်တင်ချက်ကမားတယ်အဲ့ဒီမှာလှုပ်ဆောင်ချက်အနေနဲ့တော့ချွန်းချက်ရှိကောင်းရှိနိုင်တယ်ဒါပေမဲ့တုန်တင်ချက်ကတော့လုံးဝဒီလိုတုန်တင်ဖို့ဖရာအလိုမရှိဘူးဆိုတာကျွန်တော်တို့နှုတ်ကပတ်တော်အဖြစ်သိရတယ်တနည်းအားဖြင့်ပြောမယ်ဆိုရင်ဖရာသခင်ရဲ့ကောင်းကြီးမင်္ဂလာဟာသူ့ရဲ့ဂျေဇူးတော်တစ်ခုထဲနဲ့ကျွန်တော်တို့ကိုပေးထားတာဖြစ်တယ်တနည်းအားဖြင့်သူရဲ့ကောင်းကြီးမင်္ဂလာဖြစ်စေကယ်တင်ခြင်းဖြစ်စေယေຊုတော်ဖြစ်တယ်ဂယုနာတော်ဖြစ်တယ်ယေຊုတော်ဖြစ်တယ်လို့ပြောခြင်းတယ်ဂယုနာတော်ဆိုတာတော့ကျွန်တော်တို့ခံသင့်ခံထိုက်သောဒဏ်ကိုမခံခြင်းဖြစ်တယ်ပြစ်ဒဏ်ကိုမခံခြင်းဒါကိုဂယုနာတော်လို့ခေါ်တယ်ဒါ mercy ယေຊုတော်ဆိုတာမခံသင့်မခံထိုက်သောကောင်းကြီးကိုခံခြင်းကိုယေຊုတော်လို့ခေါ်တာဖြစ်တယ်ဒီတော့ကျွန်တော်ကောင်းကြီးခံစားနေခြင်းကထိုက်တန်တယ်လို့ကျွန်တော်တခါလေးမစင်စားမိဘူးလားကျွန်တော်တို့မိသားစုကဆယ်ဖို့တို့ကိုလည်းမှန်တယ်ဒီတော့ဖခင်စကားလည်းနားထောင်တယ်ဒီတော့ဖခင်ကောင်းကြီးပြတာတော့ဒါပြီးတက်ပါတယ်ဖခင်လည်းဘာဖြစ်လို့ကျွန်တော်တို့ကစကားနားထောင်တာကိုဆိုတော့စကားတော့မပြောဘူးဒါပေမဲ့စိတ်ထဲမှာမရှိနေဘူးလားအဲ့ဒီလိုရှိနေတယ်ဆိုရင်ငါကျေးဇူးတော်နဲ့ထိုက်တန်တယ်လို့သုံးလုံးချင်းစဉ်းစားမိခြင်းဟာဖခင်ကျေးဇူးတော်ကိုကျွန်တော်တို့ရှုံချခြင်းဖြစ်တယ်ဖခင်ကျေးဇူးတော်ဟာကျွန်တော်တို့လုံနိုင်ခြင်းကနေရတဲ့အကြောင်းရတော့မဟုတ်ဘူးအဲ့ဒါနားလည်စေခြင်းတယ်ဒီတော့ကျွန်တော်တို့မလုပ်တော့ဘူးပြောနေတာမဟုတ်ဘူးเนาะကျွန်တော်ပြညတ်တော်ဒီပရိညင်ထဲမှာပါတဲ့ပြညတ်တော်မဆောင်ရှောက်ရဘူးမဟုတ်ဘူးဆောင်ရှောက်ရမယ်ဒါပေမဲ့ဆောင်ရှောက်လို့ဖခင်ကကျွန်တော်တို့အကျွေးတင်နေတဲ့ပုံစံမျိုးနေနဲ့ကျွန်တော်တို့မစင်စားမိဘူးဒါအားအရေးကြီးတဲ့အချက်ဖြစ်ပါတယ်ပထမဦးဆုံးအနေနဲ့ကျွန်တော်တို့ကပောက်ချက်ခိုင်းဆက်ဆက်ငယ်19ထဲမှာအเจ้าမူကသူဒီမိမိနောက်နဲ့ဖြစ်တော်သားများအိမ်သူအိမ်သားများအားပြညတ်မိရောငါတိဖခင်သခင်ကအဘိဟာအကြောင်းကိုအိဇက်စီမှာပြောနေတဲ့အကြောင်းအရာဖြစ်ပါတယ်။သူတို့ဒီလဲထာဝရဘုရား၏တရားလမ်းသို့လိုက်၍ဟုတ်မှန်ဖြောက်မှတ်စွာကျင့်ကြလိမ့်မည်။သူနောက်ကိုလိုက်မဲ့လူတွေဖြစ်တယ်။နော်အဲ့ဒီအိမ်သူအိမ်သားတွေကလိုက်မယ်။သူတို့ကျင့်လဲကျင့်ကြမယ်ဆိုတော့ဘုရားကကြိုတင်သိတဲ့အကြောင်းပြောတာဖြစ်တယ်။သူဖြစ်ရဲ့ဂတိတော်ရှိသည့်အတိုင်းထာဝရဘုရားသည်အာပြတ်နဲ့ပြုရသောအခွင့်ရှိလိမ့်မည်အကြံတော်ရှိ၏လို့ရေးထားပါတယ်။ဒီကျမ်းချက်ကိုထောက်ခံတဲ့ကျမ်းချက်တစ်ခုကပောက်ကျမ်း26ငယ်4နဲ့5ခုနလည်းငယ်ငါ့ကိုဖတ်ပြောပြပြီးပြီ။တင်းရဲ့မျိုးနွယ်ကိုကောင်းကင်ကျဲကဲလို့များပြားစေမည်။ဒါသူတို့ပြညတ်တော်ဆောက်ရှောက်ပြီးတဲ့အချိန်ပြောတာမဟုတ်ဘူး။မဆောက်ရှောက်ခင်ကလေးပြောထားတာ။တင်းရဲ့မျိုးနွယ်အားလည်းဤပြည်နဲ့ရှိသမျှသောရှိသမျှတို့ကိုငါပေးမည်။တင်းရဲ့မျိုးနွယ်အားဖြင့်လည်းလူပြိုးပေါင်းတို့ဒီကောင်းကြီးမင်္ဂလာကိုခံရကြလိမ့်မည်။ဖြစ်မဲ့အကြောင်းအရာပဲကြိုတင်ပြောထားတာဖြစ်တယ်။သူတို့ရဲ့လုံနိုင်ခြင်းအပေါ်မှာပေးနေတာမဟုတ်ဘဲနဲ့ဖျားကငကူကလေးကဲတဲ့ဒီကောင်းကြီးကိုပေးထားတာဖြစ်တယ်ဒီတော့ဒီကောင်းကြီးကဖျားစီရနေလာတာဖြစ်တယ်လူတွေလုံနိုင်လို့လာတဲ့အကြောင်းအကြောင်းရမဟုတ်ဘူးအเจ้าဘုကအာပြတ်ဟန်ဒီငါစကားကိုနားထောင်ပြီးငါစီရင်မာထားသောပြညတ်တရားအမျိုးမျိုးတို့ကိုဆောက်ရှောက်တယ်ဒီမှာပြညတ်တရားလို့ပြောတဲ့အခါမှာကျွန်တော်တို့ပြောပြီးပြီခုနသူ့ရဲ့ my church my commandments my statutes and my laws ဖြစ်တယ်နော်ဒါကိုပြောတာဖြစ်တယ်ဒီအရာတွေအာပြဟံကနားထောင်တယ်နားထောင်လို့ဖျားပေးတာမဟုတ်ပဲနဲ့ဖျားကကောင်းကြီးပေးမယ်လို့ကတိပေးထားပြီးပြီအဲ့ဒီချိန်မှာနားထောင်စေတယ်နားထောင်တာလာတဲ့အခါကျတော့သူတို့ကအဲ့ဒီကတိတော်တွေပြည့်သွားတယ်ဆိုတော့ကျွန်တော်တွေ့ရတယ်ဒီတော့နားထောင်ချင်းကြောင့်ရတယ်လို့လူရှိပြီမဲ့တကယ်တော့ကတိတော်အရင်လာတာဖြစ်တယ်အဲ့ဒါကိုမမေ့စေချင်ဘူးအဲ့တော့ကျွန်တော်အစကတည်းကပြောထားတဲ့ပုံစံเนาะကျွန်တော်သုံးမျိုးဖျားက initiate လုပ်တယ်ဖျားရင်ဆုံးစပြောတယ်ဖျားကကတိပေးတယ်လူက okay တဘောတူပါတယ်အာမင်ဆိုပြီးတာရုသစ္စာရှိသောငယ်သားကောင်ဖြစ်လာအဲဒီဆိုကြောင့်ဘုရားက fulfillment ပြန်လုပ်ပေးတယ်ဤသီလတမျိုးလုံးကိုကောင်းကြီးပေးမယ်လို့ပြောထားတယ်ဒါပေမဲ့လည်းဘုရားကဘာဆက်ပြောတယ်လဲနည်းနည်းလေးကြည့်ကြည့်အောင်ထွန်းမြောက်ကျမ်းခန်းကြီးဆက်9အငယ်9မှာယခုတွင်တင်ဆိုသည်ငါစကားကိုအမှန်နားထောင်ရင်ငါပရိညင်ကိုစောင့်ရှောက်လျင်အခြားလူမျိုးတွေထက်တင်တို့ကြီးငါပိုင်ထိုင်သောဘာသာဖြစ်ရကြလိမ့်မည်မြေကြီးရှိသမျှဒီငါ့ဥစ္စာဖြစ်ဖရာသခင်ကမြေကြီးရှိသမျှအားလုံးဟာသူ့အပိုင်ဖြစ်တဲ့အကြောင်းပြောချင်တာဖရာမှာလူသားတွေအားလုံးဟာသူ့ရဲ့အပိုင်ဖြစ်တဲ့အကြောင်းဒါပေမဲ့တင်တို့လူသူကတော့ငါ့စကားငါ့ပရိညင်ကိုစောင့်ရှောက်မယ်ဆိုရင်ခုနကလောလောလောဆိုတာနဲ့စောင့်ရှောက်မယ်ဆိုရင်နဲ့ဘာကွာလဲလောဆိုတာကပရိညင်ကိုစောင့်ရှောက်ဖို့ပြောထားတဲ့လူတွေကလောဆိုတဲ့အခိုင်းစေခြင်းခံရတယ်
တနည်းအားဖြင့်ပြောပြဆိုတင်နဲ့ကျွန်ုပ်ဟာဖယားယေရှုခရစ်ကိုယုံကြည်ပါပြီလို့ပြောပြီးတော့နှစ်ချင်းခံတဲ့အချိန်မှာကျွန်တော်တို့ဆိုင်းထိုးလိုက်တာဖြစ်တယ်နော်နှစ်ချင်းခံလိုက်တဲ့လူသိရှင်ကြလူရှေ့ဖယားရှေ့မှာနှစ်ချင်းခံတယ်ခမီးတော်သားတော်တန့်ရှင်းသောဝိညာဉ်တော်ရဲ့မျက်မှောက်တော်မှာနှစ်ချင်းခံခြင်းဖြစ်တယ်အဲ့ဒါကြောင့်ခမီးတော်တန့်ရှင်းသောဝိညာဉ်တော်ခမီးတော်သားတော်တန့်ရှင်းသောဝိညာဉ်တော်နာမ၌ဘက်သိဇံကိုပေးလို့ပြောတာအလကားပြောနေတာမဟုတ်ဘူးသူတို့ရှေ့မှာကျွန်တော်တို့တက်တေခံပြီးနှစ်ချင်းခံတာဖြစ်တယ်တင်းသူတင်းသားတွေရှေ့မှာနှစ်ချင်းခံတာဘာကြောင့်ဟိုနှစ်ယောက်ထဲသွားပြီးတော့ရေထဲမှာသွားပြီးတော့နှစ်ချင်းပေးလို့မရလေဘာလို့တင်းသူတင်းသားတွေခေါ်တာလဲရှိရင်ပေါ့နော်မရှိရင်တော့ဒါချွန်းချက်ပေါ့ဘာဖြစ်လို့လို့ခေါ်လဲဒါလူသိရှင်ကြားပရိညင်ဖွဲ့လိုက်တာဖြစ်တယ်ဒီပရိညင်ဖွဲ့ပြီးတာနဲ့အဲ့ဒီနောက်ပိုင်းမှာတော့ကျွန်တော်တို့ဖရာရဲ့ပြည့်ညတ်တော်စောင့်ရှောက်ခြင်းရတယ်မစောင့်ရှောက်ခြင်းရတယ်အဲ့ဒီသဘောမဟုတ်တော့စောင့်ရှောက်ကိုစောင့်ရှောက်ရမှာဖြစ်တယ်အဲတကယ်လို့များမစောင့်ရှောက်ဘူးဆိုရင်တော့ပရိညင်စာချုပ်ပါအရာကျွန်တော်ပရိညင်ပြက်ကွက်သွားပြီဖြစ်တယ်ပရိညင်ပြက်ကွက်ရင်တော့ဤသီလလူတွေကိုဖရာကရွေးတာမှန်တယ်ဒါပေမဲ့ဤသီလတစ်မျိုးသားလုံးကပရိညင်ကိုစောင့်ရှောက်လာမဆောင်ရှောက်ဘူးမဆောင်ရှောက်တဲ့အတွက်ကြောင့်ဆောင်ရှောက်ရင်းဆိုတဲ့စကားကမဆောင်ရှောက်တဲ့လူတွေအပေါ်မှာဒီအကြောင်းအရာကကောင်းကြီးမဖြစ်တော့ဆိုလိုတာကတော့ဆောင်ရှောက်တဲ့လူတချို့အများအားကြတယ်ကျွန်တော်ပြီးခဲ့တဲ့ခန်းစာမှာတင်ပြပြီး remnant ကြံကျွန်းသူတွေဖြစ်တယ်ဆိုတော့ဖျားကဤသီလာဂျူရာနိုင်ငံရဲ့နောက်ဆုံးမင်းဆက်ဂုံသွားတဲ့အခါမှာမင်းညီမင်းသားတွေနော်တော်ဝင်မိသားစုတွေကလူတချို့ခြံတယ်ဒန်ယီလာသူအပေါင်းဖို့သုံးယောက်သူတို့ဘာဘူးလုံယောက်ခဲ့ဒီလူတွေတစ္ဆာမရှိဘူးလားရှိတယ်ရှိတဲ့အတွက်ကြောင့်ဒီလူတွေကိုဖခင်အကောင်းကြီးမပေးဘူးလားအကောင်းကြီးပေးတော့ပဲဒါပေမဲ့ဘယ်မှာပေးတာလဲသူများနိုင်ငံမှာပေးတာဆောင်းလျှောက်ရင်ဆိုပြီးတော့လူမျိုးတကာတို့ထက်ငါပိုင်ထိုင်တော့ပါတာမဖြစ်ဘူးလားဆိုတော့ဖြစ်တယ်ဘယ်မှာဖြစ်တာလဲဘာဘူးလုံမှာသွားဖြစ်တာဒါပေမဲ့ဤသည်ရတမျိုးလုံးကိုဖခင်ကဒီပရိညုံပေးထားတာမဟုတ်လားဟုတ်တယ်ပေးထားတယ်ဒါပေမဲ့သူတို့မှမဆောင်းလျှောက်တာမဆောင်းလျှောက်တော့မဆောင်းလျှောက်တဲ့လူတွေမဟုတ်ဘူးလေဆောင်းလျှောက်တဲ့ဒန်ယီလာနဲ့သူ့အပေါင်းအဖော်တွေအတွက်တော့ဒီပရိညင်ဟာအမြဲတမ်းမှန်နေတော့ပဲဖြစ်တယ်ဒီတော့ပရိညင်ခရစ်ယာန်ဖြစ်လိုက်တာနဲ့ Adventist ဖြစ်လိုက်တာနဲ့သင်ဟာပရိညင်အလိုလိုနေရင်ဆောင်းပြီးသားဖြစ်တယ်ပရိညင်ကပြည့်ကိုပြည့်ရမယ်ဆိုလို့လို့မရဘူးဒါပေမဲ့ဆောင်းလျှောက်မယ်ဆိုရင်တော့ပရိညင်ပါအချက်တွေဟာဖယားကသင်အပေါ်မှာပေးလို့ရတဲ့အကောင်းကြီးတွေကိုသင်လမ်းဖွင့်ပေးလိုက်ခြင်းဖြစ်တယ်ဒီတော့အတင်ကဖျားကိုလမ်းဖွင့်ပေးလိုက်တဲ့ကောင်းကြီးပေးလာဖို့အတွက်တင်ခွင့်ပြုလိုက်တဲ့သဘောမျိုးတင်လှုပ်ဆောင်လိုက်တဲ့သဘောမျိုးဖြစ်တယ်။ဒါပေမဲ့တင်လှုပ်ဆောင်လို့တင်ဟာထိုက်တန်လို့ဖျားကအဲ့ဒါကိုဆုချီးမြှင့်နေတာတော့မဟုတ်ဘူး။ဖျားကငကူကလေးကကောင်းကြီးပေးခြင်းနဲ့ဖျားဖြစ်တယ်ဆိုတာကိုနားလည်သိခြင်းနဲ့အဲ့ဒီတော့ဝေပြုကြခိုင်းတဲ့16ငယ်3မှာလဲတင်တို့ဒီငါထုံးဖွဲ့ရာလမ်းတို့လိမ့်တို့မဟုတ်တော့လမ်းတို့လိုက်၍ငါပြည့်ညတ်တို့ကိုကျင့်ဆောင်လျင်ကျင်းဆောင်မယ်ဆိုရင်သူ့ဘက်ကဘာလုပ်မလဲဆိုတဲ့ဂတိဖြစ်ပါတယ်ဒီတော့ဒီ covenant မှာကျင်းဆောင်ဖို့အတွက်ပြောနေတာကျွန်တော်တွေ့ရတယ်ဒီတက်ပိုပြီးအရေးကြီးတဲ့အရာတစ်ခုနောက်တစ်ခုဒီနေရာမှာတင်ခြင်းတဲ့အရာတစ်ခုကျွန်တော်ပြောပြခြင်းနဲ့အဲ့ဒါကဘာလဲဆိုတော့ဒီပရိညင်ဟာဘာနဲ့အလားတူလဲဆိုတော့ကဲတင်ခြင်းနဲ့အလားတူဖြစ်တယ်ဘယ်လိုအလားတူမျိုးသူတို့နှစ်ခုစလုံးဘာတူတယ်လဲဆိုတဲ့အခါမှာလူတဦးတယောက်ရဲ့ဆုံးဖြတ်ချက်သူရဲ့လွတ်လပ်စွာဆုံးဖြတ်ပိုင်ခွင့်ကိုကန့်တတ်မထားဘူးဆိုတာကိုဖော်ပြပါတယ်ဆိုလိုတာကဣသီလတမျိုးသားလုံးသူရွေးထားတာမှန်တယ်သူရဲ့ရွေးချယ်ထားတဲ့ election of israel ပေါ့နော်ခုနကျွန်တော်တင်ခါစာတင်းငွေတင်ခါစာဖယားသခင်ရဲ့ရွေးချယ်ထားတဲ့လူမျိုးဖြစ်တယ်ဒါပေမဲ့ဒီလူမျိုးတွေမှာဖယားရွေးချယ်ပြီးပြီဖြစ်တဲ့အတွက်ကြောင့်သူတို့မှာနောက်ထပ်ရွေးချယ်ခွင့်ရှိလားမရှိဘူးလားဆိုတော့ရှိတယ်ရှိတဲ့အတွက်ကြောင့်ဆောင်းလျှောက်လျင်ဆောင်းလျှောက်လျင်ကျင်းဆောင်းလျင်ဆိုတာပြောနေတာဖြစ်တယ်ဒီကနေ့သင်ဟာ remnant အတင်းတော် seventh day adventist ဖြစ်ကောင်းဖြစ်မယ်ဒါပေမဲ့အဲ့ဒီအဲမှာရောက်လာတဲ့အချိန်မှာသင်မှာရွေးချယ်စရာမရှိတော့တာမဟုတ်ရှိသေးတယ်ဒီနေ့ထိရှိတယ်မနေ့ပြန်လည်းရှိအောင်မယ်နေ့ရက်စဉ်တိုင်းသင်မှာရွေးချယ်ခွင့်ရှိတယ်အဲ့ဒီရွေးချယ်မှုကပါလဲသင်ကိုလွတ်လပ်စွာရွေးချယ်ခွင့်ပေးထားတယ်သင် remnant ဖြစ်ခြင်းရဲ့လှုပ်ဆောင်ရမယ့်အငမ်းအတာကိုလှုပ်ဆောင်မလားremnant မဟုတ်တယ်လို့ပဲနေမလားဒါတင်းရဲ့ရွေးချယ်မှုဖြစ်တယ်ဤသီလကိုဖယားရွေးချယ်ထားတယ်သူတို့ကဤသီလကိုရွေးချယ်ထားတဲ့ရည်ရွယ်ချက်ရှိတယ်ကျွန်တော်ပြောပြပြီမင်းစီစိတ်ရှိသောယေဘုဟိမျိုးတန့်ရှင်းသောလူမျိုးကျွန်တော်တို့ဆိုရင်ပိုင်ထိုက်တော်မူသောအမျိုးအပေါင်းအသင်ဖြစ်ကြ၏ဒီအတွက်ကျွန်တော်တို့ရွေးချယ်ထားတယ်သူတို့ကဒါကိုလှုပ်ခြင်းလားမလှုပ်ခြင်းဘူးလားဒါသူတို့ရဲ့ရွေးချယ်မှုဖြစ်တယ်ရွေးချယ်တယ်ဆိုရင်ပရိညင်တီမဲ့ဖယားကသူတို့ကိုသူတို့ဖွင့်ပေးတဲ့အတိုင်းဖယားကောင်းကြီးတယ်လို့ဟောလာတယ်ဒါမှမဟုတ်ဖယားကသူတို့ကိုကောင်းကြီးသူ့ရဲ့ပရိညင်ပြည့်စေမယ်
ဒီနေ့သင်တဲ့ကျွန်တော်လက်ထုံဤ၎င်းပဲကျွန်တော်တို့ပရိညင်းဖွဲ့ထားတယ်ညချင်းခံတယ်ကျွန်တော်ဟာညချင်းခံပြီးတဲ့နောက်ပိုင်းကလေးကကျွန်တော်ဟာအတင်းသားဖြစ်တဲ့ကျွန်တော်ဟာဘုရားကျောင်းတပတ်တခါလာဖို့ပဲလို့ကျွန်တော်တို့ပြောတာမဟုတ်ဘူးကျွန်တော်တို့ဂတိပေးသေးတယ်ဗာလဲဆယ်ဖို့တဖို့အားဖြင့်တော်၎င်းခွန်အားဖြင့်တော်၎င်းအတင်းတော်ကိုကူညီပါမည်ဒါကျမ်းစကားကိုကျွန်တော်တို့ကစကလုံးတာမန်စကားအနေနဲ့ထားတာလားဖြစ်တယ်။ဒါကျမ်းစကားအရပါတာဖြစ်တယ်။တင်းတို့သွား၍လူမျိုးစကားတို့ကိုငါတပည့်ဖြစ်စေလော။ဘယ်သူ့ကိုပြောရလဲ။တပည့်တော်တွေကိုပဲတိတက်ပြောနေတာလား။ယုံကြည်သူတွေအားလုံးကိုပြောရလား။နော်။တင်းတို့ဒီတကူးကိုခံရ၍ငါဤတက်တည်ဖြစ်ကြလိမ့်မည်။ယေရုရှလင်မြို့နော်။ယူဒာပြည်ရှမာရိပြည်မြေကြီးစွန့်တန်ငါဤတက်တည်ဖြစ်ကြပြီ။ဘယ်သူတွေကိုပြောရလဲ။တပည့်တော်တွေကိုပဲတိတက်ပြောရလား။ယုံကြည်သူသူ့နားမှာရှိနေယုံကြည်သူအားလုံးကိုပြောရလား။နော်။တင်တို့ဒီမင်းစီစဉ်ရှိသောယေပရောဟိတ်မျိုးဖြစ်ရမည်เนาะပိုင်ထိုက်တော်မူသောအပေါင်းအသင်းဖြစ်ရမည်ဆိုတော့ဒီဂတိတော်တွေကရောယုံကြည်သူတွေကိုပြောရလားတပည့်တော်တွေကိုပြောရလားအားလုံးကိုပြောနေတာဖြစ်တယ်အလွဲမယူကြပါနဲ့ hierarchy မထားကြပါနဲ့လို့ကျွန်တော်ပြောချင်အဲဒါကြောင့်တင်ဟာယုံကြည်သူဖြစ်ပြီးနှချင်းခံပြီဆိုတော့ဒီပရိညင်ထဲမှာတင်လဲပါပြီဒီပရိညင်ရဲ့ကောင်းကြီးခံစားခွင့်လက်တင်မှာရှိတယ်ဒီတော့ဒီပရိညင်ကိုစောင့်ရှောက်ရမယ့်တာဝန်တင်အပိုင်းဖြစ်တယ်အဲ့ဒီပရိညင်ကိုသူစောင့်ရှောက်ခြင်းစောင့်ရှောက်ပါမစောင့်ရှောက်ခြင်းလည်းမစောင့်ရှောက်ပါလားတင့်တဘောပဲဖြစ်တယ်ဒါပေမဲ့စောင့်ရှောက်မယ်ဆိုရင်တော့ပရိညင်နဲ့အတူတွဲလာတဲ့ဖခင်ရဲ့ဂတိတော်တွေတင့်စီမှာပြေဝလာမှာဖြစ်တယ်ဆိုတာကိုကျွန်တော်မြေကြီးခတ်မလွဲကျွန်တော်ပြောပြချင်ပါတယ်တရားဟောကြံခိုင်းငန်းငယ်33မှာဒီလိုဝင်စားလက်တန်တော့ပြနေတဲ့တို့ဒီတေဘေးလွတ်လျက်ချမ်းသာရယူအသက်တာရှေးမြေကြောင်းဆိုတော့အသက်တာရှေးဖို့တေဘေးလွတ်ဖို့တဲ့ကျွန်တော်ပရိညင်စောင့်ရှောက်တဲ့သဘောမျိုးကျွန်တော်တို့ကိုဖခင်ကအကျွေးပေးတယ်လို့မျိုးပေးဖို့အတွက်ဒီနေရာမှာကျွန်တော်အားပေးနေတာမဟုတ်ပဲねဒီပရိညင်ရဲ့ပါကောင်းကြီးမင်္ဂလာဟာကျွန်တော်တို့ပရိညင်စောင့်ရှောက်လိုက်တာねဖခင်ကိုခွင့်ပေးခြင်းဖြစ်တယ်ကျွန်တော်ရန်ပါရန်ခံပြောပါတယ်ယောမ8:3-4ထဲမှာကျွန်တော်လေးကိုပဲဖတ်ပြမယ်အကြောင်းမူကားစာကြည့်ပဂတိတိုင်းမခြင်းဝိညာဉ်ပဂတိတိုင်းကျင့်သောငါတို့ဒီတရား၌ပါသောပြညတို့ကိုစောင့်ရှောက်မိအကြောင်းသည်တဲ့နော်ဆိုတော့ဝိညာဉ်ပဂတိတိုင်းကျင့်သောသင်နဲ့ကျွန်ုပ်ဟာတရား၌ပါသောပြညတရားစောင့်ရှောက်ရမယ်လို့ပြောပါတယ်ဆိုလိုတာကဖယားသခင်ကကျွန်တော်တို့ကိုပြညတရားစောင့်ရှောက်ဖို့လိုအပ်တာဖြစ်စေချင်တာဖြစ်တယ်ဒါပေမဲ့ဒီပြညတရားစောင့်ရှောက်ခြင်းဟာနော်ကျွန်တော်တို့ခုနပုံမှန်ပြောသလိုပဲခွင့်လွှတ်ခြင်းတွေကဲတင်ခြင်းတွေဖြောက်မှတ်ခြင်းတွေပေးဖို့မဟုတ်ပဲねဖယားဘုံတော်ထင်ရှားဖို့ねဖယားရဲ့တဏ္ဍာတော်ကိုအတူယူဖို့ပဲဖြစ်ပါတယ်ဒါဝိညာဉ်ပဂတိရှိတဲ့လူပဲလိုက်လို့ရတဲ့ဟာဖြစ်တယ်ဇာတိပဂတိလို့မရဘူးဂလတိ9ထဲမှာ16လောက်ကနေ22ထိလောက်ဖတ်မယ်ဆိုဇာတိပဂတိကျင့်တဲ့လူတွေအကျိုးအကြောင်းတွေတွေ့ရတယ်ဒီဇာတိပဂတိကျင့်တဲ့လူတွေကောင်းကင်နိုင်ငံမရဘူးလို့ပြောတယ်ကျွန်တော်တို့ဝိညာဉ်ပဂတိတိုင်းကျင့်ရမယ်ဆိုရင်နေရမယ်ဆိုရင်ပြည့်ညတ်တော်ဆောင်းလျှောက်ဖို့ဒီကျမ်းစာကတေချာကျွန်တော်တို့ကိုပြောထားတာကျွန်တော်တို့တွေ့ရတယ်ဒီတော့ကောင်းကြီးဆိုတာကျွန်တော်တို့ဟိုတခုခုအဖိုးအခအနေနဲ့ရတာမဟုတ်ဘူးကျွန်တော်တို့ဒီမြေကြီးပေါ်ကောင်းစားဖို့ယာယီကောင်းစားဖို့အတွက်လောက်ပဲဖခင်ကပေးနေတာမဟုတ်ဘူးဆိုတာနားလည်သိခြင်းနဲ့63ခုမြောက်သောစာလံပိုင်ငယ်1မှာเนาะကျွန်တော်တို့ရဲ့စိတ်ဝိညာဉ်ကဖခင်သခင်ကိုစာငတ်တောင်းတာတဲ့အကြောင်းခန္ဓာကိုယ်ကသူ့ကိုလိုအလားတဲ့အကြောင်းဖိလိပ္ပိ1:3ထဲမှာဖယားသခင်ကသူ့ရဲ့စန္ဒတော်ဖယားသခင်ကကျွန်တော်တို့စိတ်ထဲမှာစေတနာစိတ်ကိုကျွန်တော်တို့ပေးပြီးတော့အလိုတော်ကိုဝန်ခံခြင်းနဲ့စိတ်ဖြစ်အောင်ဖယားသခင်ပြုလုပ်ပေးတဲ့အကြောင်းကျွန်တော်တို့တွေ့ရပါတယ်ဒီတော့ဖယားသခင်ရဲ့ပရိညာပညတ်ထဲမှာကျွန်တော်တို့သိဖို့လိုအပ်တာကတော့နပါတိကပရိညာဖွဲ့ထားတယ်နှစ်ခုစလုံးမှာစီမင်းကလနာတွေရှိတယ်ဒီစီမင်းကလနာတွေကျွန်တော်တို့ဖက်ကနေလိုက်နာရမယ်စီမင်းကလနာကတော့ဖခင်ရဲ့ပညတ်တော်ဖြစ်တယ်ဒီပညတ်တော်ကိုလိုက်လျှောက်ခြင်းဟာပရိညာရဲ့သဘောတဘာဝဖြစ်ပြီးတော့ဒီပညတ်တော်ကိုကျွန်တော်ပြက်ကွက်သွားမယ်ဆိုရင်တော့ကျွန်တော်တို့ပရိညာလည်းပြက်ကွက်သွားနိုင်တယ်ဆိုတော့ကျွန်တော်ဒီနေ့ပြောပြချက်ပါတယ်အဲဒီအတွက်ကြောင့်ကျွန်တော်ပရိညာတည်မြဲဖို့တဲ့ပညတ်တော်ဆောင်းလျှောက်ကြဖို့လို့ပြောတာမဟုတ်ပဲねပရိညာကိုဖွဲ့ပေးတဲ့ဖခင်သခင်ဟာကျွန်တော်တို့ကိုချစ်တော်ဖခင်ကျွန်တော်တို့ဂယုနာကိုပြတော်ဖခင်အမြဲတမ်းတည်တံ့တော်ဖရာဖြစ်တဲ့အတွက်ကြောင့်သူ့ရဲ့ချစ်ချင်းဂယုဏနဲ့သူ့ရဲ့ကယ်တင်ခြင်းကိုတင့်အနေနဲ့ယုံကြည်လက်ခံတဲ့အနေနဲ့တင့်အသက်တာမှာသူပြောတဲ့စကားတွေကိုညီဝဲမကြနားထောင်ဖို့အတွက်အလိုဆန္ဒရှိပြီးတော့သူပေးတဲ့ခွန်အားနဲ့သူ့ရဲ့စကားတော်ကိုရှေ့ဆက်နားထောင်နိုင်ဖို့အရောက်စီတိုင်းဖရာတာယူကောင်းချီးပေးပါစေအာမင်ယေရှုတည်ပါတယ်